မောင်ငွေဘယ်နှသိန်းလောက်ပဲကုန်မယ်အီတလီမှာကျောင်းလာတက်ရမယ်လုံးဝတပြားမှမပေးရမယ်ကျောင်းလာတက်ရမယ်ဆိုတာတွေက scholarship ရသွားရင်တော့ဟုတ်တယ်ဒါပေမဲ့နောက်ဆက်တွဲ living cost တွေရှိတယ်နောက်scholarship မရသေးခင်စက်ကြားမှာကုန်ကြမဲ့စရိတ်တွေရှိနေတယ်ဆိုတော့အဲ့ဒါတွေကသိန်း200ဝန်းကျင်300လောက်လည်းဖြစ်ကောင်းလည်းဖြစ်မယ်လေလက်မှတ်ပိုးတွေဘာထည့်တွက်လိုက်လို့ရှိရင်တော့သိန်း300ကြားလောက်လည်း200နဲ့300ကြားလောက်လည်းဖြစ်ကောင်းလည်းဖြစ်မယ်နော်ဆိုတော့ဒါလေးတွေကကိုကလုံးဝမကုံတော့ဘူးလို့ထင်နေမှာဆိုလို့เนาะတကယ်ကတော့ဘယ်နိုင်ငံပဲတော့မြန်မာပြည်ကနေပြီးတော့ခြေတစ်ချောင်းထွက်လိုက်ပြီဆိုတော့ဟိုကအနေနဲ့များတော့ကျွန်တော်တို့ကုန်ကျစရိတ်ကတော့ရှိလာမှာပဲပေါ့เนาะဆိုတော့ Italian education ကို promote လုပ်နေတာလည်းမဟုတ်တလို့ Italian education တော့ agent လည်းမဟုတ်ဘူးအခုလောလောဆယ်တခြားရှောက်လန်းနေတဲ့လမ်းကြောင်းအတိုင်းကိုပဲအခုဒီချာကလည်းtrainer တယောက်လည်းဖြစ်တာရယ်နောက်ဒီပြောမယ်ဆိုလို့ရှိရင်တော့ education career ထဲမှာလည်းရှိနေတာရဲ့အတွက်ကြောင့်မလို့ရှင်မျှဝေပေးဖြစ်တာဖြစ်တယ်ပေါ့နော်ဆိုတော့အမ်အဲ့တော့ဒါလေးကတော့ရည်ရွယ်ချက်ကလေးပေါ့နော် okay ကဲအဲ့ဒါဆိုလို့ရှိရင်တကယ်လို့ကိုကအခုမှဒီချက်ကိုစပြီးတော့တည်တာဆိုလို့ရှိရင်အဲမင်္ဂလာပါအဲ့တော့ဒီချက်ကလောလောဆယ်မှာအီတလီမှာရှိတဲ့ University of Parma အီတလီမြောက်ပိုင်းမှာရှိတဲ့ Parma မြို့မှာပေါ့နော် Language Science and Cultural Studies Master First Year ကိုတက်ရောက်ပြီးသွားပြီဖြစ်ပါတယ် maybe မနစ်ကဒီအကြောင်းအရာတွေစပြီးတော့ပြောပြတဲ့အချိန်မှာတော့Master First Year ကိုတက်ရောက်ဖို့ရောက်နေတာဖြစ်ပါတယ်လို့မိတ်ဆက်ခဲ့မှာပေါ့နော်ဆိုတော့အခုကတော့ Master First Year ပြီးသွားပြီဖြစ်တယ်First Year အတွက်ဖြေရမယ့် somewhere တွေလည်းပဲအောင်သွားပြီဖြစ်တဲ့အတွက်ကြောင့်မလို့လောလောဆယ်ကတော့ term break ပေါ့နော်အဲ့တော့ language science ကဘာတွေသင်ရတာလဲဆိုရင်တော့ကျတို့ဒီteachers တွေ trainers တွေအနေနဲ့ education ပိုင်းဆိုင်ရာဘာသာရပ်တွေကိုအဓိကဦးစားပေးပြီးတော့လေ့လာရတာဖြစ်တယ်နောက် language နဲ့ပတ်သက်ပြီးတော့scientific approach တွေနောက် linguistics ပိုင်းတွေteaching ပိုင်းတွေပေါ့နော်ဒါတွေကိုတို့နည်းနည်းပို့ပြီးတော့နှံ့နှံဆက်ဆက်ပို့ပြီးတော့လေ့လာရတာဖြစ်တယ်ပေါ့နော်အဲ့တော့ဒီနေ့ live မှာကတော့ရှာကအမ်ကျောင်းသားအနေနဲ့အီတလီမှာလာပြီးတော့ကျောင်းတက်ချင်တယ်ဆိုတဲ့အခါမှာစိတ်ဝင်စားလာပြီဆိုတဲ့အချိန်ကနေပြီးတော့ကိုယ့်ရဲ့စိတ်ဝင်စားမှုကနေပြီးတော့တကယ်အကောင့်ထဲပေါ်ပြဖို့အထိကိုဘာတွေတွေးထားဖို့လိုမလဲနောက်ကတနေရာရာမှာပေါ့နော်information အနေနဲ့maybe education group တွေမှာတွေ့လာတာပဲဖြစ်ဖြစ်နောက် promote လုပ်ထားတဲ့ content တွေကနေပြီးတော့တွေ့လာတာပဲဖြစ်ဖြစ်ဒီ Italian education နဲ့ပတ်သက်ပြီးတော့သိလာတယ်ဆိုတဲ့အခါမှာ maybe agent တွေအနေနဲ့ပြောပြဖို့အခက်အခဲရှိနိုင်တဲ့ဒါမှမဟုတ်ရှင်လည်းပဲပြောပြရတဲ့ထဲမှာမပါကောင်းမပါသွားမယ့်အကြောင်းအရာတွေကိုလည်းတစ်ချက်ကကိုယ့်ရဲ့ဒီရွေးချယ်မဲ့ pathway တစ်ခုအနေနဲ့စဉ်းစားပြီဆိုတဲ့အခါကျရင်ချင်းချင်းဖို့အတွက်ကိုပြောပြချင်တာဖြစ်တယ်ပေါ့နော်ဒီခါလေးကျတော့တချို့သောအကြောင်းအရာတွေကနည်းနည်းလေးinformation ပေးတဲ့အခါမှာဟိုအသေးစိတ်မပါတာအသေးစိတ်တကယ်လို့ထည့်ရမယ်ဆိုရင်အရှိကြီးတွေဖြစ်သွားမှာပေါ့နော်အသေးစိတ်တွေမပြောပြဖြစ်တာနောက်maybe ဒီအကြောင်းအရာကိုစိတ်ဝင်စားလောင်ရေးတဲ့အခါမှာတချို့သောဒီ information ပေးပုံပေးနည်းတွေက misleading ဖြစ်စေနိုင်တာတွေလည်းရှိတယ်ဆိုတော့အကြောင်းသားရဲ့အနေနဲ့ကဒါတွေကိုအသေးစိတ်မလေ့လာဖြစ်သေးတဲ့အခါမှာအထင်မြင်လွဲနေတာနောက်ဟိုအမှတ်မှားတဲ့ဥစ္စာမျိုးတွေလည်းရှိနေနိုင်တယ်ပေါ့နော်ပြီးရင်တစ်ချက်ကိုလာမေးကြတဲ့အခါမှာတစ်ချက်ပြန်ပြီးတော့ဟိုပြောပြပေးလိုက်တာ sharing လုပ်ပေးလိုက်တာတော့ရှိပေမဲ့လို့အားလုံးကိုတော့ဒီချက်အနေနဲ့ reach out မလုပ်နိုင်ဘူးပေါ့နော်ဆိုတော့အဲ့ဒါကြောင့်မို့လို့လည်းပါတယ်ပေါ့ okay အဲ့တော့တကယ်လို့ကိုကဒီ education pathway နဲ့ပတ်သက်ပြီးတော့သိချင်တယ်ဆိုပို့ပြီးတော့သိချင်တယ်ဆိုရင်တော့ဒီချက်YouTube channel ပေါ့နော်အထူးသဖြင့်ဒီအကြောင်းအရာတွေကိုအဓိကမျှဝေပေးဖို့တစ်ချက်ရည်ရွယ်ထားတာဖြစ်တယ်Facebook ကတော့သိတဲ့အတိုင်းပေါ့နော်ဆိုအကြောင်းအရာတွေစုံတာဖြစ်တဲ့အတွက်ကြောင့်မို့လို့ကို share ချင်တဲ့ဒီ content တည်တဲ့လေးတွေကိုပဲချက်တနေရာမှာစုပြီးတော့လုပ်ပေးချင်တာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီ channel လေးမှာတစ်ချက်အများကြီးတင်ထားပေးပါတယ် Italian education နဲ့ပတ်သက်တာနောက်scholarship ရဖို့အတွက် scholarship ကဘာတွေရှိတာလဲဆိုတဲ့ဥစ္စာနောက်ဒီ scholarship ကိုရှောက်ဖို့နည်းလမ်းနေနဲ့ဆက်သွယ်လို့ရတဲ့ဒီရင်းပေါ့နော်ပြောမှဆိုရင်တော့ procedure တွေပေါ့ဘယ်လိုလုပ်ရမလဲဆိုတဲ့ procedure တွေကို share guideline ပေးထားတာလေးတွေရှိပါတယ်ဆိုတော့အဲ့ဒါတွေကိုတွားကြည့်လို့ရတယ်ဒီနေ့ live ကတော့အဲ့ဒါတွေအကုန်လုံးတော့ပါမှာတော့မဟုတ်ဘူးပေါ့နော် okay ဆိုတော့ဒါလေးကတော့ share ပေးနေတဲ့ YouTube channel လေးဖြစ်တယ်ပေါ့နော်တချို့လည်းပဲသိပြီးသားဖြစ်ပါလိမ့်မယ်နော်တကယ်လို့အခုကြည့်နေတဲ့သူတွေအနေနဲ့မေးချင်တာရှိရဆိုလို့ရှိရင်လည်း comment လေးမှာပြောခဲ့လို့ရတယ်เนาะပြောထားလို့ရတယ်တစ်ချက်ကြည့်ပေးပါမယ်เนาะ okay all right
ကဲအဲ့တော့ so background education ပေါ့နော်အဲ့တော့ထမအောင်ဆုံးတစ်ချက်အနေနဲ့က why Italy ပေါ့ okay ဒါကတော့ကိုယ့်ရဲ့ personal choice လေးဖြစ်မယ်နောက်တစ်ခုကကိုယ့်အနေနဲ့ရွေးချယ်ရမယ့်အခြား option တွေက limited ဖြစ်လာတာကြောင့်လည်းပါနိုင်တယ်လောလောဆယ်နိုင်ငံရေးအနေအထားတွေမှာကိုယ့်ရဲ့ရွေးချယ်နိုင်မဲ့လမ်းကြောင်းအနေအထားတွေအရအမ်ကိုဟိုရင်းပေါ့နော်ရွေးချယ်မဲ့ selection ကဘယ်လမ်းကြောင်းကိုဥတည်မှာလဲပေါ့နော်ဆိုတော့ဒါကကိုယ့်ရဲ့ personal choice ဖြစ်တယ်လို့ပဲရှာပြောရမယ်ပေါ့နော် maybe ကိုကဂျပန်သွားမှလည်းဖြစ်မယ်နော်အေရှားထဲမှာပဲနေပြီးတော့ဘန်ကောက်စင်ကာပူမှာပဲကျောင်းတက်ချင်တာလည်းရှိမယ်နော်ဒါမှမဟုတ်လို့ရှိရင်လည်းပဲ USA American Dream Canada စသဖြင့်ပေါ့နော်ကိုရည်ရွယ်ထားတာအဲ့ဒီဘက်ကိုဖြစ်ကောင်းလည်းဖြစ်မယ်နော်Europe ထဲလည်းဖြစ်ချင်လည်းဖြစ်မယ်နော် or maybe မြန်မာပြည်ထဲမှာပဲဒီနှစ်အတွင်းမှာဒီနှစ်တွေအတွင်းမှာတော့မြန်မာပြည်ထဲမှာပဲရှိနေသေးမယ်ဆိုတော့အနေအထားလေးဖြစ်နိုင်တာပဲဆိုတော့တယောက်နဲ့တယောက်ကကိုလက်ရှိရောက်နေတဲ့အနေအထားနဲ့ကြုံနေရတဲ့အခြေအနေပေါ်မူတည်ပြီးတော့ကိုယ့်ရဲ့ personal choice ပဲဖြစ်မယ်ပေါ့နော်ဆိုတော့တကယ်လို့ကိုကနောက်နှစ်မှာကျောင်းစတက်ဖို့ရည်ရွယ်ထားပြီဆိုလို့ရှိရင်เนาะအခုတည်းကနေစပြီးတော့ပြင်ဆင်ထားမှာဖြစ်တယ်ဒီနှစ်ကတော့မီတော့မှာမဟုတ်ဘူးပေါ့နော်အဲ့တော့နောက်နှစ်ကနေပြီးတော့စပြီးတော့ကိုယ့်ရဲ့ရီမန်ထားတဲ့အတိုင်းအကောင့်ထဲပေါ်လာဖို့အတွက်ကိုကအခုချိန်ထဲကနေပြီးတော့ပြင်ဆင်ထားရမယ်တကယ်ကကျတော့အခုလောက်ထဲကပြင်ထားမှသာနောက်နှစ်ကျရင် ready ဖြစ်မှာဖြစ်တယ်ကိုယ့်အတွက်ကောင်းတာတစ်ခုကကြတော့အရင်ကလို့ကျတော့ lack of information ဖြစ်နေတာမျိုးတွေမဟုတ်ပဲねအခုနောက်ပိုင်းမှာက information တွေတော်တော်များများပြောပြလာရရှိတယ်နောက်တခြားတို့လိုမျိုးကို access လုပ်နိုင်တဲ့ပြတဲ့သူတွေလည်းရှိတဲ့အခါကျတော့ဟိုဒါကိုပို့ပြီးတော့ account ထဲပေါ်ဖို့ရမှာအခွင့်အလမ်းတွေပို့ပြီးတော့ပွင့်လာပြီးလို့တခြားမြင်တယ်ဒါကိုကိုယ်တိုင်တခြားလေးအာယုံစိုက်ပြီးတော့တကယ်ဖြစ်လာဖို့ပဲလုပ်ရမှာပေါ့နော်ဒါပေမဲ့တကယ်ဖြစ်လာအောင်လုပ်ဖို့ဆိုတာလည်းပဲတို့ terms and condition တွေကိုကတည်ထားဖို့လိုတယ်เนาะဆိုတော့တခုခုကိုအသေးစိတ်တခြားတည်ထားမှကိုယ့်အတွက်ဒါဒီအဆင်ပြေနိုင်မယ်မပြေနိုင်ဘူးဒီလမ်းကြောင်းတွေကိုဘယ်လိုအကောင့်ထဲပေါ်ရမလဲကိုယ့်အနေထားနဲ့ဘယ်လိုမျိုးလုပ်ရမလဲဆိုတဲ့ဥစ္စာကိုကိုလုတ်တက်သွားမှာပေါ့နော်အကြမ်းမြင့်လောက်ပဲတည်ထားရဲဆိုလို့ရှိရင်တော့ဒီ process ကြီးနဲ့ကိုကတိတ်မရင်းနေတဲ့အတွက်ကြောင့်မို့လို့လွဲချော်နေရတွေအယောင်ယောင်မမနဲ့တကယ်ကြတော့တခြားမလုပ်ဖြစ်လိုက်တာမလျှောက်ဖြစ်လိုက်တာနဲ့တို့တစ်နှစ်ပြီးတစ်နှစ်ဝေးကွာသွားနိုင်တယ်ပေါ့နော်ဆိုတော့အဲ့ဒါလေးကို share remind လုပ်ချင်တာပါဒီပြောမယ်ဆိုလို့ရှိရင်တော့ဒီနှစ်တည်းကလောလောဆယ်မှာတော့ဒီဘက်ချမ်းကတော်တော်လေးကိုတော့ကျွန်တော်တို့ support လုပ်ပေးနေသေးတယ်နောက်နှစ်တွေမှာတော့ဘယ်လိုလာမလဲဆိုတာဘယ်သူမှလည်းမသိနိုင်တဲ့ကိစ္စဖြစ်တယ်ပေါ့နော်အဲ့တော့ကိုယ့်လက်ထဲမှာအခွင့်အရေးရှိနေတော့ကိုရသလောက်စူးစမ်းဖို့တော့ share ကတော့အကြံပြုချင်တယ်เนาะကျွန်တော်ကတော့ကိုယ့်ရဲ့conditional decision ပေါ့နော်ဆိုတော့ဒါအရင် force လုပ်တာလည်းမဟုတ်တလို့ကိုယ်အနေနဲ့စဉ်းစားဖို့အတွက်ကိုဟိုရင်းပေါ့နော်တွေးရမယ့်အကြောင်းအရာကိုပြောပြချင်တာပေါ့နော် okay alright အဲ့တော့ background education ပေါ့နော်အဲ့တော့ကိုဘာတက်မှာလဲဆိုတာရှိရဲ့เนาะထမအောင်ဆုံးကိုစပြီးတော့အကြောင်းတက်တော့မယ်လို့စဉ်းစားတယ်ဆိုတဲ့အခါမှာကိုကလောလောဆယ်ဘာပြီးထားတာလဲအခုလောလောဆယ် high school တက်နေသေးတော့မယ်ဆိုရင်ဘာမှမလုပ်ပါနဲ့ high school ကိုပဲအရင်ဆုံးပြီးအောင်တက်ပေါ့နော်ပြောမယ်ဆိုလို့ရှိရင်တော့ okay high school လို့ပြောတဲ့အခါမှာကိုကအပြင်က international school တက်နေတာလည်းဖြစ်နိုင်တယ်เนาะအခြေအနေကြောင့်အစိုးရအကြောင်း government grade 12 system ကိုပဲတက်ရတာလည်းဖြစ်နိုင်တယ်ဒါကိုတခြားမဝေဖန်ဘူးပေါ့နော်ဒီထဲမှာတော့အဲ့ဒါကြီးကိုထည့်ပြီးတော့သိစိတ်မပြောချင်ဘူးဒါကတော့ကိုယ့်ရဲ့အနေအထားနဲ့ဆိုင်တယ်အဲ့တော့ကိုဒီ grade 12 system ကိုတင်နေတဲ့သူလည်းဖြစ်နိုင်တယ်ဒါမှမဟုတ်လို့ရှိရင် high school ကိုယ့်ရဲ့သားသမီးတော်လည်းကောင်းเนาะမိဘဆိုလို့ရှိရင်လည်းပဲကိုယ့်ရဲ့သားသမီးတော်လည်းကိုယ့်ရဲ့သားသမီးပေါ့เนาะဆို high school တက်နေတော့လည်းဖြစ်နိုင်တယ် maybe in the future ပေါ့เนาะဒီချိန်ဒီလမ်းကြောင်းကိုတော့ပို့ချင်တယ်ဆိုတာမျိုးလည်းရှိနိုင်ပါတယ်เนาะကျမတို့အခုလာမေးတဲ့အထဲမှာလည်းပဲဒီလမ်းကြောင်းအတွက်ကိုပေါ့နော်ဆိုမိဘတွေလည်းပါတဲ့အတွက်ကြောင့်မို့လို့ပေါ့နော်တကယ်လို့ကိုယ့်ရဲ့သားသမီးတွေကိုတစ်ချိန်ဒီလမ်းကြောင်းကိုရှောက်စိတ်ချင်တယ်ဆိုလို့ရှိရင်ကိုယ်တိုင်လည်းပဲတည်ထားရဲဆိုရင်အကောင်းဆုံးပဲပေါ့နော်ဘာလို့လဲဆိုတော့အဲ့ဒီခါကြာလို့ရှိရင်ကိုကသူတို့အတွက်အဓိက budget support လုပ်ပေးရမယ်သူဖြစ်လာမှာပေါ့နော်ဆိုအဲ့ဒါကြောင့်မို့လို့ပေါ့ဆိုတော့လောလောဆယ် high school မပြီးသေးဘူးဆိုလို့ရှိရင် high school အရင်ပြီးအောင်လုပ်ရမှာဖြစ်တယ်တကယ်လို့ကိုက other international certificate တွေယူဖို့တက်နေတဲ့သူ grade 12 system ကိုတက်နေတဲ့သူမဟုတ်ဘူးဆိုလို့ရှိရင်တော့ GED
SAT OSSD စသဖြင့်ပေါ့နော် international certificate တွေလိုပါမယ် IGCSE စသဖြင့်ပေါ့နော်ကိုရှောင်းနေတဲ့လမ်းကြောင်းအရာပေါ့နော်ဆိုဒါတွေပြီးထားဖို့လိုမယ်အဲ့ဒါတွေပြီးသွားလို့ရှိရင် foundation program စပြီးတော့တက်လို့ရပြီပေါ့နော်တခုမေးစရာရှိတာကဒီနေရာမှာ Bachelor First Year တန်းတက်လို့မရဘူးလားဆိုလို့ရှိရင်အဓိကတော့တက္ကသိုလ်ပညာရေးထဲရောက်ထားပြီးသားသူတွေကရင်းပေါ့နော်သူတို့သတ်မှတ်ထားတဲ့နှစ်ရှိရပေါ့နော်ဆိုတကယ်လို့ကိုကသူတို့သတ်မှတ်ထားတဲ့နှစ်ထဲမှာဝင်နေဆိုလို့ရှိရင် Bachelor နေစတက်လို့ဖြစ်နိုင်တယ်Grade 12ပြီးသွားပြီဆိုလို့ရှိရင်တော့ Foundation Program ကနေစပြီးတော့တက်ဖို့ဖြစ်မယ်ပေါ့နော်ဘာလို့လဲဆိုတော့ဒီကိုရောက်တဲ့ခါကျလို့ရှိရင် University Entrance TOLC လို့ခေါ်တဲ့ University Entrance ကိုဖြေရမှာဖြစ်တယ်အဲ့ဒီအတွက်ကို prepare လုပ်ရမယ်ပေါ့နော်ပြီးလို့ရှိရင်ဒီမှာ Foundation Program ကတော့အဲ့ဒါတွေကိုဖြေနိုင်ဖို့အထောက်အကူပြုမဲ့အကြောင်းအရာတွေကိုသင်မိတာဖြစ်တယ်ပေါ့နော်ဆိုတော့ Foundation Program ဆိုတာရှိပါတယ်အဲ့တော့ foundation program ကတော့6လလောက်ကြာနိုင်တယ်ပေါ့နော်ဆိုအဲ့ဒါပြီးရင်university entrance ဖြစ်တဲ့ TOLC level ကိုအောင်သွားပြီဆိုတဲ့ခါကျရင်ဒီမှာပဲနေပြီးတော့ကျောင်းတွေရှောက်ရမယ်ကျောင်းတွေဝင်ခွင့်ရသွားပြီဆိုတဲ့ခါကျရင်เนาะကိုက bachelor first year ကိုရည်ရွယ်ထားတဲ့ university မှာစပြီးတော့တက်လို့ရမှာဖြစ်တယ်ပေါ့နော် okay အဲ့တော့တချို့ level bachelor ကနေပြီးတော့စပြီးတော့တက်လို့ရတဲ့အနေအထားတွေလည်းရှိတယ်အဲ့တော့ကိုယ့်ရဲ့ရောက်နေတဲ့ပညာရေးအနေအထားအရ bachelor ကနေစလို့ရမလား foundation ကပဲတက်ရမှာလားဆိုတာကတော့အကြောင်းကို email ပို့ပြီးတော့မေးတာပိုကောင်းတယ်တစ်ခုနဲ့တစ်ခုလည်းသတ်မှတ်ချက်တွေကတူချင်မှလည်းတူမယ်ပေါ့နော်နောက်တစ်ခုကကြတော့ master ပြီးပေါ့ bachelor ပြီးသွားတဲ့သူတွေအဲ့တော့ bachelor ပြီးသွားတဲ့သူတွေက bachelor ကနေပြန်တက်လို့ရပါတယ်โอเคအဲ့ဆိုစဉ်းစားစရာ hint တစ်ချက်ဒီမှာ bachelor ပြီးသွားပြီလေဘာလို့ bachelor ပြန်တက်မှာလဲပေါ့နော်အဲ့တော့အဓိကကတော့ major အပြောင်းလဲလုပ်ချင်တဲ့သူတွေပေါ့နော်အဲ့တော့ကိုကကျောင်းမှာတက္ကသိုလ်ပညာရေးနဲ့bachelor အနေနဲ့ပြီးထားတဲ့ subject ကိုကအသစ်ကနေပြန်စချင်တယ်အခုလောလောဆယ် bachelor နဲ့လေဆက်ပြီးတော့မလေ့လာချင်ဘူးဆိုရင်တော့ဒါအစနေပြန်စလို့ရတယ်အဲ့ဒီအနေထားမှာဆိုလို့ရှိရင်တော့ bachelor စတက်လို့ရပါတယ်bachelor က3နှစ်တက်ရမှာဖြစ်တယ်ပေါ့နော်4နှစ်မဟုတ်ဘူး3နှစ်တက်ရမှာဖြစ်တယ်bachelor 3နှစ်ပြီးသွားလို့ရှိရင်တော့အဲ့ဒီကိုယ့်ရဲ့ desire subject နဲ့ပဲ master ထိဆက်တက်လို့ရတယ်ပေါ့နော် okay master ကတော့2နှစ်တက်ရမှာပေါ့နော်ဆိုလောလောဆယ်ဒီချက်ရဲ့ course ကတော့2နှစ် program ပေါ့နော်အဲ့တော့တကယ်လို့ကိုက bachelor ပြီးထားတယ် master ကိုလည်းပဲကိုယ့်ရဲ့ bachelor နဲ့ဆက်ပြီးတော့တက်ချင်တယ်ဆိုလို့ရှိရင်တော့ရပါတယ်master ဆက်လျှောက်လို့ရပြီပေါ့နော်ဒါပေမဲ့တခုရှိတာကကိုရှောက်မဲ့ master ရှောက်မဲ့ program ဒီကိုယ့်ရဲ့ bachelor နဲ့ inline ဖြစ်နေဖို့လိုတယ်ဥပမာ teacher ဆိုလို့ရှိရင် teacher ရဲ့ education background ဒီ literature နဲ့ teaching ဖြစ်တယ်အဲ့တော့ teacher လျှောက်တဲ့ဘာသာရပ်ကလည်းပဲဒါနဲ့ဆိုင်တာလျှောက်တာဖြစ်တယ်အဲ့ဒါကြောင့်မို့လဲ teacher ဝင်ခွင့်ရတာဖြစ်တယ်ပေါ့နော်တကယ်လို့ကိုလျှောက်တဲ့ major ကဆိုပါစို့ engineering ဒါပေမဲ့ကိုလျှောက်ချင်တဲ့ဘာသာရပ်ကhumanitarian subject တစ်ခုခုပေါ့နော်။international relation လိုမျိုး economic လိုမျိုးဆိုရင်တော့ကျင်းတီပါ admission ရမယ်လို့ကျွန်တော်ပြောလို့မရဘူး။ဘာလို့လဲဆိုတော့ bachelor မှာရှိတဲ့ studies နဲ့ master မှာဆက်သွားရမယ့်ဥစ္စာကနေပယ်မတူတဲ့အတွက်ကြောင့်မို့လို့ကျောင်းသားတို့လည်းအခက်အခဲဖြစ်နိုင်တာမို့လို့တို့ကအဲ့ဒါမျိုးလက်မခံဘူးပေါ့နော်ဆိုတော့ပြောမယ်ဆိုရင် master ရှောက်မဲ့သူတွေဒီ bachelor မှာကိုပြီးထားတဲ့ studies နဲ့ master မှာပြီးထားတဲ့ study master မှာရှောက်ချင်တာနဲ့ဒီဖို့လိုတယ်ကိုပြီးထားတဲ့ subject ကဒီကိုရဲ့ bachelor က master အနေနဲ့ဒီမှာ program တွေရှိလားဆိုတော့ကျောင်းရှာရမှာဖြစ်ပါတယ်အဲ့တော့ကျောင်းရှာပြီးတော့တကယ်လို့ရှိရဆိုလို့ရှိရင်ရွေးချယ်ပြီးတော့ရှောက်လို့ရတယ်ပေါ့နော်အဲ့တော့အချင်းချင်းပြောမယ်ဆိုလို့ရှိရင်တကယ်လို့အခုဒီ live ကိုကြည့်တဲ့သူဒီမိဘတော်၎င်းကျောင်းသားတော်၎င်းမိဘဆိုလို့ရှိရင်လည်းကိုယ့်ရဲ့သားသမီးတွေကိုတစ်ချိန်မှာItalian education Europe education ကိုစစေချင်တယ်ရှောက်လန်းစေချင်တယ်ဆိုလို့ရှိရင်အရင်ဆုံးကိုယ့်ရဲ့ကလေးတွေကကိုယ့်ရဲ့သားသမီးက high school ပြီးရမှာဖြစ်တယ်grade 12ပြီးရမှာဖြစ်တယ်ဒါဆိုလို့ရှိရင်တော့သူတို့ foundation program ကိုစပြီးတော့ရှောက်လို့ရတယ်တကယ်လို့ကိုယ့်ရဲ့ဒီ education အနေအထားအရာ bachelor စပြီးတော့တက်လို့ရမလားဆိုတာကိုကတော့တို့ university ကိုစိတ်ဝင်စားတဲ့ university ကိုဒါရိုက် email ပို့ပြီးတော့မိတာကောင်းတယ်ပေါ့နော်နောက်တကယ်လို့ကိုက bachelor ပြီးသွားပြီဒါပေမဲ့အဲ့ဒီ subject ကိုစိတ်မဝင်စားဘူးဒါနဲ့လည်းဆက်ပြီးတော့ကိုအနေနဲ့အသက်မွေးဝမ်းကြောင်းလုပ်ဖို့အတွက်ကိုတိတ်ပြီးတော့ဝါသနာမပါတာမျိုးဒါမှမဟုတ်အသစ်ကနေပြန်စချင်တာမျိုးဆိုလို့ရှိရင် bachelor နေပြန်တက်လို့ရပါတယ်အဲ့ခါကျလို့ရှိရင်တော့ bachelor နေပြီးတော့စပြီးတော့ bachelor program ကနေပြီးတော့စပြီးတော့ရှောက်လို့ရပြီပေါ့နော်
တကယ်လို့ကိုက master ဆိုလို့ရှိရင် bachelor ပြီးထားဖို့လိုတယ် bachelor transcript တွေအကုန်လုံးရထားဖို့လိုတယ်ကိုလျှောက်တဲ့ဘာသာရပ်သည် master မှာရှောက်မဲ့ဘာသာရပ်သည် bachelor က subject နဲ့တို့ inline ဖြစ်နေရမယ်တို့နေပယ်ချင်းတူရမယ်ပေါ့နော်တကယ်လို့မတူဘူးဆိုလို့ရှိရင်တော့ဝင်ခွင့်ရဖို့မကျိန်းသေးပါဘူးတကယ်ဒါပေမဲ့တစ်ခုတော့ရှိတယ်ပေါ့နော်ကိုက bachelor ရတဲ့ဘာသာရပ်ကတော့ရှောက်ချင်တဲ့မီတာနဲ့တော့မတူဘူးဒါပေမဲ့ကို့မှာအခြားသော professional training တွေရှိနေတယ်အဲ့ professional training တွေကလည်းတကယ် accredited ဖြစ်ထားတဲ့institution တွေကပေးတဲ့ certificate တွေဆိုလို့ရှိရင်အဆင်ပြေနိုင်ပါတယ်ဒါပေမဲ့တခုတော့ရှိတာပေါ့နော်အဲ့ accredited institute တွေကနေပေးထားတဲ့certificate တွေတော့ဖြစ်ရမယ်เนาะဒီအခုပြည်တွင်းထဲမှာတို့ဘယ်ရင်းပေါ့နော် international qualification မဟုတ်ဘဲနဲ့ပြည်တွင်းထဲမှာပဲသင်တန်းဖွင့်ထားတဲ့accreditation မရှိတဲ့အကြောင်းတွေရဲ့ certificate တွေကိုတော့လက်ခံပြီးတော့စဉ်းစားမှာမဟုတ်ဘူးပေါ့နော်အဲ့တကယ်လို့ကိုယ့်ရဲ့background studies ကကိုကျောင်းလျှောက်ရှင်တဲ့ဘာသာရပ်နဲ့မတူနေဘူးဆိုရင်စိတ်သက်တော့ကြစရာမလိုဘူးအခြားသော certificate တွေတွဲပြီးတော့ပြနိုင်ရတယ်ဒါပေမဲ့အဲ့ဒီ certificate တွေဒီinternationally qualified ဖြစ်တဲ့ certificate မျိုးတွေဖြစ်ရမယ်ဥပမာ diploma ရှိတာမျိုးပေါ့နော်စသဖြင့်ပေါ့ okay နောက်တစ်ခုက international experience တွေရှိထားတဲ့သူတွေဆိုလို့ရှိရင်လည်းအဲ့ဒီကနေပြီးတော့ရလာတဲ့ certification တွေကိုတွဲပြီးတော့ပြလို့ရတယ်ပေါ့နော်ဒါဆိုလို့ရှိရင်လည်းပဲထောက်ကူဖြစ်နိုင်တယ်ဝင်ဝင်တော့ကိုစဉ်းစားနိုင်တယ်ပေါ့နော်ဆိုတော့ဒါလေးကတော့ background education ဖြစ်ပါတယ်အဲ့တော့ကိုအနေနဲ့က foundation program တက်ချင်တာလား bachelor စတက်ချင်တာလား master တက်ချင်တာလားပေါ့နော်နောက်တစ်ခုကအရှိမတစ်ချက်ကိုမေးလာတဲ့အချိန်မှာ PhD level ပေါ့နော်အဲ့တော့ PhD level ကိုမြန်မာပြည်က master ဘွဲ့ရထားတဲ့ခါကျရင် Italy မှာ PhD join လို့ရလားဆိုတော့ဒါကကြတော့ကိုရထားတဲ့ program နဲ့ဆိုင်နေကျောင်းကို again ကျောင်းကိုမေးပို့ပြီးတော့မေးတာကောင်းတယ်ပေါ့နော်အဲ့တော့ PhD အနေနဲ့ကြတော့တချို့ Italian institution တွေက master ဒီ Italian University တခုခုကပြီးရမယ်ဆိုပြီးတော့သူ့ရဲ့ criteria ထဲမှာပါတယ်ဒါဆိုလို့ရှိရင်တော့မြန်မာပြည်က master ပြီးထားပြီးသားကျောင်းသူကျောင်းသားအနေနဲ့က admission ရဖို့အရန်ခက်ခဲနိုင်တယ်အဲ့တော့ကိုကအီတလီမှာကျောင်းပြီးထားတဲ့သူဖြစ်ရမယ်ဒါမှ PhD level ဒီမှာဆက်ပြီးတော့ join လို့ရမှာဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒါလေးလည်းရှိပါတယ်အဲ့တော့ PhD ထိသွားနိုင်တာကောင်းတယ်အခွင့်အလမ်းတွေလည်းအများကြီးရှိတယ်ဒါပေမဲ့ကိုမြန်မာပြည်ရထားတဲ့ဘွဲကိုသူတို့လက်ခံစဉ်းစားမစဉ်းစားဆိုတာကတော့ကျောင်းအောင်တခြားမေးရမှာဖြစ်တယ်ပေါ့နော်တချို့ကျောင်းတွေမှာတော့တခြားလေ့လာပြီးတဲ့လောက်က PhD level အတွက်ဆိုလို့ရှိရင် Italian Institute တွေကနေပြီးတော့ဒီ bachelor master ပြီးထားရမယ်ဆိုတဲ့ဥစ္စာပါတယ် research thesis စသဖြင့် master ဒီItalian institution တွေမှာလုပ်ထားတဲ့ thesis မျိုးဖြစ်ရမယ်ပေါ့နော်ဆိုတော့ဒါလေးတွေပါတယ်ပေါ့နော် okay ဟုတ်ပြီ so အဲ့တော့ choosing what to study okay အဲ့တော့တချို့တစ်ခါလေကြာရင်တချို့လာမိရင်တချို့အီတာလီမှာဘာတွေတက်လို့ရတာလဲတို့เนาะပြီးရင်ဘယ်ကနေစလို့ရမှာလဲတို့စသဖြင့်ပေါ့เนาะဒါတွေကကြတော့အားလုံးကကိုယ့်ပုံမှာပဲမူတည်တယ်တချို့ကဒါတွေတက်လို့ရပါတယ်လို့ပြောလို့မရအောင်အဲ့တော့ပထမဆုံးရေးကြည့်တာကကိုယ်တိုင်ကတေချာရမယ်ကိုကဘာခုန background education ဘယ်အနေထားမှရှိတာလဲအဲ့တော့ပြီးရင်ကိုယ့်ရဲ့စိတ်ဝင်စားတဲ့ဘာသာရပ်ကရောဘာလဲပေါ့နော်ဆိုတော့အဲ့ဒီကိုစိတ်ဝင်စားတဲ့တက်ချင်တဲ့ဘာသာရပ်ဒီမှာ program ရှိနေလားပေါ့နော်ဆိုအဲ့ဒါကိုရှာဖွေရမှာဖြစ်တယ် okay ဆိုပါစို့ဥမာတစ်ချက်ရဲ့ major ပေါ့နော်တစ်ချက်ရဲ့ major ဆိုလို့ရှိရင်အီတလီတစ်နိုင်ငံလုံးမှာတစ်ကျောင်းပဲရှိတယ်တကယ်လို့အဲ့ဒီကျောင်းကသာတစ်ချက်ဝင်ခွင့်မရအောင်ဆိုလို့ရှိရင်တစ်ချက်တက်ဖြစ်မှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ကျန်တဲ့ subject တွေဒီတစ်ချက်လုပ်ဖို့တော့ခက်တယ်ပေါ့နော်ကြိတ်မိတ်ပြီးတော့စဉ်းစားပြီးတက်လိုက်တယ်ဆိုလို့ရှိရင်တော့မှပဲတစ်ချက်အနေနဲ့ကိုဝါသနာမပါတဲ့ကိုသိမ့်မကျွမ်းကျင်တဲ့နယ်ပယ်ကိုသွားတက်နေရတာဖြစ်တဲ့အတွက်တော်တော်လေးကို pressure များမှာဖြစ်တယ်ပေါ့နော်ဆိုတော့အဲ့တော့ဘာသာရပ်ရွေးချယ်တဲ့ဥစ္စာကကိုဘာတက်ချင်တာလဲပြီးရင်ကိုတက်မဲ့ဟာဒီအီတလီမှာ program နေနဲ့ဖွင့်ထားတဲ့ university ရှိလားပြီးရင်အင်္ဂလိပ်လိုသင်မှာလားအီတလီလိုသင်မှာလားเนาะအဲ့တော့အီတလီလိုသင်မယ်ဆိုရင်လည်းပဲကိုယ့်အတွက်ကအခက်အခဲဖြစ်နိုင်တယ်အင်္ဂလိပ်လိုသင်တဲ့ဒီ subject ကိုရှာရမယ်ပေါ့နော်နောက်ထပ်တစ်ခုတော့ရှိတာကတကယ်လို့ကိုက foundation ကနေစပြီးတော့သွားမယ်ဆိုရင် foundation ကြီးပြောမယ်ဆိုရင်တော့ bridging program တစ်မျိုးပဲအဲ့နေရာမှာအဲ့နေထားမှာကိုကဘာကျောင်းရည်လိုမှစဉ်းစားကြမလို့သေးဘူးကိုဒီလမ်းစုံလမ်းကွာရောက်နေတာဖြစ်တယ်အဲ့ရနေပြီးတော့မှကိုဘာသာရပ်ကို
bachelor မှာရွေးချယ်တက်ချင်လဲဆိုတာအဲ့ foundation ပြီးတော့မှကျတော့စဉ်းစားရမှာပေါ့နော်အဲ့တော့အဲ့အနေထားမှာကိုကရွေးချယ်လို့ရတယ်ပေါ့နော်အဲ့တော့ဟို okay foundation ပြီးသွားပြီဒါဆိုလို့ရှိရင် bachelor မှာဘာတက်မလဲဆိုတာဒီတို့ဒီ subjects တွေရဲ့ university ranking เนาะပြီးရင်တို့ဒီကျောင်းတွေမှာရှိနိုင်တဲ့ဟိုရင်းပေါ့နော် support တွေနောက်ပြီးရင်အလုပ်ကိုင်ခွင့်လန်းတွေပေါ့နော်အဲ့ဒီတွေပေါ်မူတည်ပြီးတော့လည်းရွေးချယ်လို့ရတယ် okay တခြား case အနေနဲ့ကြတော့တခြား teacher လည်းဖြစ်နေတာရယ်teaching mind ကိုဦးစားပေးပြီးတော့တက်ချင်တာရယ်လည်းဖြစ်တဲ့အတွက်ကြောင့်တော့ teacher ဒီကျောင်းကိုပဲရွေးချယ်တာဖြစ်တယ်ဒါပေမဲ့ကိုကအမြဲတမ်းလည်းအဲ့လိုလုပ်ဆရာလိုတာတော့မဟုတ်ဘူးလောလောဆယ်အလုပ်ကိုင်ခွင့်လန်းတွေအရာပွင့်နေတဲ့လမ်းကြောင်းတွေနောက်ကျောင်းဒီမှာ popular ဖြစ်ဆုံး subjects တွေနောက်တို့ဟိုရင်းပေါ့နော်ranking ကောင်းပြီးတော့ဘယ်လိုပြောမလဲ international student ratio လည်းများတဲ့ subject တွေကိုလည်းကိုကရွေးပြီးတော့တက်လို့ရတယ်ဒါပေမဲ့တစ်ခုတော့ရှိတယ်ကိုကအဲ့ဒီလိုမျိုး subject တွေကိုရွေးလိုက်ပြီးပြီဆိုလို့ရှိရင်လည်းပဲတေချာဒီနယ်ပယ်ထဲမှာစိတ်ဝင်စားနဲ့လေ့လာပေါ့နော်ဒါဆိုလို့ရှိရင်ဆက်စချင်းကိုစိတ်ဝင်စားလို့ဆိုရင်တော့မှလေ့လာရင်းနဲ့စိတ်ဝင်စားသွားနိုင်တယ်ပြီးရင်ဒီဟာလေးတစ်ခုကိုအထမြောက်သွားတဲ့အခါမှာနောက်ကလောက်ကင်ခွင့်လန်းတွေလည်းဆက်လိုက်လာမယ်ပေါ့နော်ဆိုတော့အဲ့လိုလဲကိုစဉ်းစားလို့ရတယ်ဥပမာတစ်ချက်ပြောချင်တာကိုကအခုလောလောဆယ်ဘာတက်ရမလဲဆိုတာမသိသေးဘူးโอเคဒါဆိုလို့ရှိရင် maybe ChatGPT ကိုပဲမေးကြည့်လိုက် Italy မှာဘယ်လိုမျိုး subject တွေကိုကျောင်းသားတွေရွေးချယ်ကြတာများလဲဘယ်လို subject တွေကအလုပ်ကိုင်ခွင့်လန်းတွေပေါ်လဲစသဖြင့်ပေါ့နော်တချို့လည်းပဲတို့share ပေးနေတဲ့ page တွေအများကြီးရှိနေပါတယ်เนาะဆိုတော့အဲ့တော့ဟို like ပြီးတော့ဖတ်ကြည့်လို့ရပါတယ်အဲ့တော့ Italy မှာဆိုရင်ဆေးကျောင်းလာပြီးတော့တက်ကြတာများတယ်ပြီးရင် chemistry ပေါ့နော်ဒီလမ်းကြောင်းတွေပေါ့ okay ပြီးရင် economics finance စသဖြင့်ပေါ့နော်ပြီးရင် engineering subjects တွေပေါ့နော်တခြားနိုင်ငံတွေမှာလိုပဲ popular ဖြစ်တဲ့ demand များတဲ့ subjects တွေရှိပါတယ်အင်္ဂလိပ်လိုသင်တာတွေလည်းရှိတယ်ဆိုတော့အဲ့ထဲမှာမှကိုက finance ပိုင်းတွားချင်တာလားeconomic and social studies လားeconomic and social studies မဟုတ်ဘူးပေါ့နော် economic studies လားပေါ့ okay နော်now business management လားပေါ့နော်ဆိုတော့ဒီ available subjects တွေထဲမှာကိုဒီဘယ်အပိုင်းတော့ကိုနဲ့ကိုက်ညီနိုင်တယ်လဲပေါ့နော်ဒါကိုရွေးချယ်ရမယ်အဲ့ဒါကိုရွေးချယ်ပြီးတော့လျှောက်ထားရမယ်ပေါ့နော်ဆိုတော့အဲ့လိုမျိုးကမလို့စရမှာပေါ့ okay နော်တခုတော့ရှိတာကကိုတက်ချင်တဲ့ဘာသာရပ်ကအဲ့ဒီမှာမရှိနေတာလည်းဖြစ်နိုင်တယ်ဒါဆိုလို့ရှိရင်တော့တစ်ချက်ပြန်စဉ်းစားကြည့်ပေါ့နော်ဟိုတခြားမိသားကိုရှောက်လို့အဆင်ပြေနိုင်မလားပေါ့နော်အဲ့ဒါလေးတွေကတော့နည်းနည်းရွေးချယ်မှုလုပ်ရမယ်အဲ့ဒါဒီကိုနဲ့ဓာတ်ရိုက်ပတ်သက်တဲ့အခန်းကဏ္ဍဖြစ်တဲ့အတွက်ကြောင့်မို့လို့ကိုကိုရိုင်းကပဲတခြား explore လုပ်ပြီးတော့ကိုကိုရိုင်းကပဲ final decision ချတင်တယ်လို့တော့တခြားကအကြံပြုချင်တယ်ပေါ့နော်တခြားသူတွေကိုလိုက်မေးနေမဲ့အစားကိုဘာတက်ချင်တာလဲကိုတက်ချင်တဲ့ subject ဒီမှာရှိနေလားအင်္ဂလိပ်လိုသင်လားဆက်စချင်းအီတလီလိုသင်တဲ့ဘာသာရပ်ကိုသွားရွေးရင်တော့တော်တော်လေးကိုခက်ခဲလိမ့်မယ်အဲ့ဒါထက်ဆိုင်တော့ English Talk ကိုရွေးဖို့ပဲတခြားအကြံပြုချင်တယ်ဟိုဖြစ်တတ်တာ okay အီတလီလိုသင်လဲပဲငါရအောင်စူးစမ်းလိုက်မယ်ဆိုတာပြောတာတော့လွယ်ပေမဲ့တကယ်တမ်းလုပ်မယ်ဆိုရင်တော့ထင်သလောက်မလွယ်ဘူးပေါ့နော်ပြီးရင်တို့ဒီမှာကြောင်းတက်ရတာတခုတည်းမဟုတ်ဘဲနဲ့အခြားသောဒီ struggles တွေလည်းပဲအနေနဲ့များရှိနိုင်တယ်လीเนาะဆိုတော့အဲ့ဒီအနေထားမှာကိုဒီဥစ္စာကိုstruggle လုပ်ရတာဒီကိုအတွက်တော်တော်လေးကိုစိန်ခေါ်မှုကြီးတဲ့ process ဖြစ်လိမ့်မယ်ပေါ့နော်အဲ့တော့အဲ့ဒီတစ်ပိုင်းကိုဒါကျွန်တော်တို့တိတ်ဝင်ထားကြမလို့ဆိုလို့ရှိရင်ကိုအဆင်ပြေမှာပေါ့နော်အဲ့တော့ English Talk Program တွေကိုပဲအဓိကရွေးချယ်ဖို့လိုတယ်ရွေးချယ်တာကောင်းတယ်ပေါ့နော်ဒါပေမဲ့အဲ့လိုပြောလို့ Italian language ကိုလုံးဝမလုပ်ရအောင်မဟုတ်ဘူး everyday communication အတွက်ကတော့လိုမယ်ကိုက Italy လိုပြောတဲ့နိုင်ငံတွေကိုရောက်နေမှာဖြစ်တယ်လीเนาะဆိုတော့ Italian language ကလည်းအလုပ်ကိုင်ခွင့်လန်းအားဖြင့်ကော day to day communication အတွက်ကောလိုအပ်ပါတယ်เนาะဆိုတော့အဲ့ဒါလည်းပဲလေ့လာထားရမယ်ပေါ့နော် okay ဟုတ်ပြီအရေးကြီးတဲ့အပိုင်းလာပြီ primary budget concern เนาะ okay ကြားရမယ်လို့တော့ထင်တယ်နော်တကယ်လို့မကြားရအောင်ဆိုရင်ပြောပါနော်โอเคဒီချက် orange လေးတွေမိခွန်းလေးစပြီးတော့မြင်ရပြီခုနတော့မမြင်ရသေးဘူးပေါ့နော် okay congratulations တဲ့ thank you ပါအခုမှမြင်ရလို့ပါနော် sorry ပါ2026တော့ဘယ်ချိန်မှ scholarship ရှောက်လို့ရမယ်ဒီချက် okay အဲ့ဒါကိုဒီချက် scholarship ဆိုတဲ့အပိုင်းမှာပြောပြမယ်နော်ဒါပြီးရင်လာမယ် okay scholar အတွက်တချို့ document တွေအဆင်မပြေသေးလို့တဲ့တကယ်လို့မမှီအပြည့်ရဘယ်လိုလုပ်ရမလဲတဲ့ okay Italy မှာ foundation ပြီးတော့ TOSC ဖြစ်ပြီး IELTS ပြန်လိုနိုင်လားလိုပါလိမ့်မယ်နော်IELTS ပြန်ဖြေရနိုင်လားပြောပြပေးပါOh sorry okay
ဟုတ်ပြီokay ဒီချက်အဲ့ဒါလေးချက်ပြောပေးမယ်နော် thank you အဲ့တော့ primary budget concern ပေါ့နော်တချို့ page တွေမှာအီတလီမှာမြန်မာငွေဘယ်လောက်လေးနဲ့ပဲကြောင်းတက်မယ်လို့ဘာလို့ရေးတာမြင်မှုကြလိမ့်မယ်နော်အဲ့တချို့တော့ကလည်းအဲ့ဒါတွေကတွေ့ခဲ့တယ်မှန်တယ်အဲ့တော့ပထမဦးဆုံးအတွေးကဟာဒါဖြစ်နိုင်မှာမလားပေါ့နော် okay ဒါမှမဟုတ်လို့ရှိရင်လည်းအဲ့ချက်ကိုပို့ပြီးတော့အီတလီမှာလုံးဝတပြားမှပေးစရာမလိုဘဲနဲ့ကြောင်းတက်မယ်အဲ့ဒါဖြစ်နိုင်မှာမလားပေါ့နော် okay အဲ့တော့မဟုတ်ဘူးမဖြစ်နိုင်ဘူးမဟုတ်ဘူးဖြစ်နိုင်တယ်ဟုတ်သလားဆိုတော့လေဟုတ်တယ် okay ဒါပေမဲ့ primary budget တွေကတော့လိုတယ်ဘာလို့လဲဆိုတော့ဒီဟိုမြန်မာငွေ15သိန်း30သိန်း30လောက်ပဲကုန်မယ်ဆိုတာလဲမှန်တယ်မမှန်ဘူးမဟုတ်မှန်တယ်ဒါပေမဲ့ information မပြည့်စုံရင်တော့အဲ့ဒါဒီ misleading ဖြစ်တယ်အဲ့ဒီဟာဒီကျောင်းလာကဖြစ်တယ်နော်အဲ့တော့ကျောင်းလာကသိန်း20 30လောက်ပဲကုန်နေဆိုတာအီတလီရောဂျာမနီရောအဲ့ဒီသဘောပဲဘာဖြစ်လို့လဲဆိုတော့ဒါတစ်ချက်တန်းထဲမှာဆိုရင်လည်းတချို့အတန်းပေါ့နော်ဟိုဆက်ဆက်တဲ့အတန်းတွေပေါ့ okay IELTS အတန်းဒီမှာဆိုတဲ့တစ်ချက်ပြပြလေးရှိတယ်internationalization approach ဆိုတာရှိရပေါ့နော်အဲ့တော့ Germany နဲ့ Italy နှစ်နိုင်ငံလုံးက internationalization approach ကိုတွားနေတဲ့နိုင်ငံတွေလို့ပြောလို့ရဆိုလိုချင်တာကဘာလဲဆိုတော့ဒီ education cost တွေကို citizens တွေနဲ့ international students တွေအတွက်ကိုကွက်တိဟိုရင်းမော့ကွက်တိဆိုတာကဟိုတစ်ထပ်သေးမဟုတ်ဘူးဆိုလို့ရှိရင်တော့ rate အရန်မကွာနေရမျိုးပေါ့နော် okay ဒါသည်နိုင်ငံတိုင်းမှာမဟုတ်ဘူးအဲ့လိုမျိုးဥပမာစင်ကာပူပေါ့စင်ကာပူဆိုရင်စင်ကာပူ citizen အတွက်ကျောင်းစရိတ်ကတစ်မျိုး international အတွက်ဆိုရင်ကျောင်းစရိတ်ကတစ်မျိုးမတူဘူးပေါ့နော် international တွေကပုံများတယ်ဘာဖြစ်လို့လဲဆိုတော့အမ်ဒီ Singaporeans တွေအနေနဲ့ကအခွန်နေပေးထားတာဖြစ်တဲ့အတွက်ကြောင့်မလို့သူတို့ဒီကျောင်းစရိတ်ပို့ပြီးတော့တတ်တာတယ်ဒါမျိုးရှိရပေါ့နော်အလားတူပဲ UK မှာလည်းအဲ့အတိုင်းပဲUK မှာဆိုရင်3မျိုးတောင်ကွာတယ် citizens အနေနဲ့ပေးရတဲ့ကျောင်းလာကရဲ့EU အနေနဲ့ပေးရတဲ့ကျောင်းလာကရဲ့ EU ဆိုတော့အခု Italian German French စသဖြင့်ပေါ့နော်ဒီ EU နိုင်ငံတွေကနေလာတက်ရင်ပေးရမယ့်ကျောင်းသားတွေရဲ့ကျောင်းလာခရဲ့ non EU တခြားတို့မြန်မာပြည်တို့မဟုတ် Asia ပေါ့နော် EU ထဲမှာမပါတဲ့နိုင်ငံတွေကကျောင်းသားတွေပေးရမယ့်ကျောင်းစရိတ်ကမတူဘူး non EU students တွေကကျောင်းလာကအများဆုံးပေးရတာဖြစ်တယ်ပေါ့နော်ဆိုတော့အဲ့တော့ UK တို့ Singapore တို့ဆိုလို့ရှိရင်အဲ့တဘောနဲ့တော့ဒါပေမဲ့ Italy Germany ကinternationalization approach ဖြစ်တဲ့အတွက်ကြောင့်မလို့ကျောင်းစရိတ်တွေတက်တာတယ်။ကျောင်းစရိတ်တွေတက်တာတယ်ဆိုပေမဲ့လို့ကျတို့အဲ့ဒီကျောင်းတွေစပြီးတော့တက်ဖို့ပြင်ဆင်တဲ့အခါမှာလိုအပ်မဲ့ primary budget ကတော့ရှိတယ်။ပြီးရင်ဒီနိုင်ငံကိုရောက်လာဖို့အတွက်ပြင်ဆင်ရမယ့်ဟာတွေပေါ့နော်ဥပမာကိုကအိမ်ငှားရတာတို့နော်နောက်လေယာဉ်လက်မှတ်တို့ okay ပြီးရင်အဓိက currency အရန်ကွာနေတာ okay မြန်မာငွေ9000လောက်မှယူရို1ယူရိုဖြစ်တာလीနော်ဆိုတော့အဲ့ဒီ currency ကွာနေတာကြောင့်မို့လို့အဓိကအဲ့ဒီနေရာတွေမှာhidden cost တွေဖြစ်နိုင်တယ်ဆိုတော့ primary budget က300မှာရှိတယ်ဒါပေမဲ့တကယ်လို့ကိုက scholarship ရပြီးသွားတဲ့နောက်ပိုင်းမှာတော့တော်တော်လေးကိုယ့်အတွက်က saving ဖြစ်သွားမယ်အဲ့ဒီချိန်မှာတော့ဒါပြောမှဆိုရင်ကျောင်းလာက30လောက်ပဲလို့ပြောတာကမှားတာတော့မဟုတ်ဘူးပေါ့နော်မှန်တယ်လို့ပြောလို့ရတယ်နောက် scholarship ရပြီးသွားလို့ရှိရင်လည်းလက်ကားနီးပါးကြောင်းတက်ရတယ်ဆိုတာလေဟုတ်တယ် okay ဒါပေမဲ့လို့ဆက်စချင်းဓာတ်တွေကိုပြင်ဆင်ဖို့နေရာမှာတော့ကျွန်တော်တို့ကကုန်ကျစရိတ်တွေရှိနိုင်တယ်ပေါ့နော်ရှိမှာပေါ့နော်ရှိကိုရှိလာမယ် okay နော်ရှိနိုင်တာမဟုတ်ရှိကိုရှိမှာပေါ့နော် okay နောက်တစ်ခုကကြတော့တို့ so ဒီ preparation ကာလမှာဒီချက်ဘယ်လောက်ထိသုံးထားရမလဲနောက်အီတလီကိုဘယ်လောက်ယူလာရမလဲစသဖြင့်ပေါ့မေးကြတာလေးရှိတယ်အဲ့တော့ဒီချက် scholarship နဲ့သွားမှလေကျောင်းကဟိုဘယ်လိုပြောရမလဲကုန်ကျစရိတ်ကထပ်အများကြီးကုန်ရအောင်မှာလားပေါ့နော်ဒါမျိုးလေးတွေစဉ်းစားကြတာပေါ့အဲ့တော့မှန်တယ် scholarship ကရမှာမှန်တယ်သို့တော့ scholarship ဒီ foundation ရေးရမှာမရဘူး maybe ကိုကကျောင်းစောအပ်တဲ့အတွက်ကြောင့်မို့လို့ကိုdiscount ပေးတာ assumption ပေးရမျိုးတွေတော့ရှိနိုင်တယ်ဒါပေမဲ့အဲ့ဒါကျောင်းလာကကို short ပေးလိုက်တာဖြစ်တယ်ကိုယ့်ရဲ့ living cost တွေ accommodation အတွက်ကုန်ကျမှုတွေ cover မဖြစ်ဘူးဒါတွေအကုန်လုံးကကိုယ့်စရိတ်နဲ့ကိုယ်တက်ရမှာ foundation period မှာเนาะဒါပေမဲ့လည်း foundation program တက်နေတဲ့အချိန်မှာဟိုခုနကပြောတဲ့ Singapore တို့ UK တို့လောက်ရဲ့
ဒီ living cost တွေနဲ့ရှင်လိုက်ရင်ကြတော့အီတလီကသွားပြန်တက်တာနေပြန်အောင်အဲ့ဟာတစ်ဆိုင်တော့အများကြီးပိုတက်တာတယ်ပြောမယ်ဆိုလို့ရှိရင်เนาะ Australia American England now စင်ကာပူပေါ့နော် Asia မှာဆိုရင်တော့စင်ကာပူကဈေးကြီးရလို့ပြောလို့ရတယ်အဲ့တော့အဲ့ဒီဒီမှာကုန်မဲ့ cost တွေထပ်စားလို့ရှိရင်တော့အီတလီကတက်တာတယ်လို့ပြောလို့ရမယ်ပေါ့နော်ဆိုတော့foundation year ကတော့ scholarship ရမှာတော့မဟုတ်ဘူးเนาะ bachelor first year ကနေစပြီးတော့ကျွန်တော် scholarship ရှောက်လို့ရပြီအဲ့တော့ scholarship ရှောက်တယ်ဆိုတဲ့ခါမှာလည်းတချို့အမှတ်မှားတာက scholarship နဲ့အတူတူကျောင်းလျှောက်ပြီးတက်ရမယ်လို့ထင်တာမဟုတ်ပါဘူးကျောင်းလျှောက်ထားပြီးတော့ကျောင်းဝင်ခွင့်ရထားပြီးတော့မှ scholarship လျှောက်လို့ရမယ်ပုံစံမျိုးပေါ့နော်ဒါပေမဲ့တခုရှိတာကကျွန်တော်တို့အီတလီ embassy ကပေးတဲ့ဟိုရင်းပေါ့နော်နှစ်စဉ်ခေါ်ပေးတဲ့ embassy scholarship ရှိတယ်နော်အဲ့ဒါလည်းပဲတချို့ဒီနှစ်မှာအများကြီးရကြပါတယ်နော်လျှောက်ထားတဲ့သူတွေရှိတယ်နောက်တစ်ခုကကြတော့ဒီအီတလီဘက်အချမ်းကပေးတဲ့ need based scholarship တွေရှိတယ်အဲ့တော့တကယ်လို့ကိုကခုန embassy scholarship တွေမလျှောက်ထားတဲ့သူဆိုလို့ရှိရင်အဲ့ bachelor first year ကနေစပြီးတော့ need based scholarship တွေကိုလျှောက်လို့ရတယ်နော်အဲ့တော့အဲ့ scholarship စလျှောက်တဲ့အချိန်ကခုနမေးထားတဲ့မေးခွန်းလေးပေါ့နော် scholarship စလျှောက်တဲ့အချိန်ကဇူလိုင်ကနေစပြီးတော့ August လကုန်ထိ scholarship ရှောက်ရတာ period ဖြစ်တယ်။ဆိုလိုချင်တဲ့သဘောကကိုယ့်ရဲ့ကျောင်းဝင်ခွင့်ကအဲ့ဒီမတိုင်ခင်မှာရထားဖို့လိုတယ်။မေသို့မဟုတ်ဇွန်ထဲမှာကျောင်းဝင်ခွင့်ရထားရမယ်။ဒါဆိုလို့ရှိရင် scholarship ရှောက်တဲ့အချိန်ဇူလိုင် August မှာကိုကအဆင်သင့်ဖြစ်နေမှာဖြစ်တယ်။နော်။ဆိုတော့အဲ့ဒါက timeline ပေါ့နော်။အဲ့တော့အဲ့မှာတစ်ဆက်တည်းပြောရမယ်ဆိုလို့ရှိရင်ကျောင်းလျှောက်ဖို့အတွက်ကိုလိုအပ်တဲ့ document required documents တွေပြင်ထားရမယ်နော်အဲ့တော့အဲ့ထဲမှာဘာပါလဲဆိုလို့ရှိရင် language result ပြရမယ်ကျောင်းလျှောက်တဲ့အခါမှာ language result လည်းတင်ရမယ်အဲ့တော့ language result ပြနိုင်မှုအတွက်ကိုက preparation လုပ်ထားတဲ့အခါမှာကိုယ့်ရဲ့လက်ရှိရောက်ရှိနေတဲ့ English level ပေါ်မူတည်ပြီးတော့အခုတည်းကစလုပ်ဖို့လိုရင်လည်းလိုမှာနော်ဟိုအရန်နားနီးတော့မှကျောင်းလျှောက်ခါနေကြတော့မှအဲ့ဒါတွေအကုန်လုံးသွားပြုံပြီးတော့လုပ်လို့မရဘူးအဲ့လိုမျိုးအိမ်မက်မမက်နဲ့ဘာဖြစ်လဲဆိုတော့အဲ့ဒါဒီအရန်ကိုမှ rush ဖြစ်ပြီးတော့ chaotic preparation ဖြစ်တယ်ပေါ့နော်ဆိုတော့ကိုကကျောင်းစလျှောက်မယ်လို့စဉ်းစားထားပြီးတော့ရင်ပထမဦးဆုံးအချိန်အများဆုံးပေးရမှာဒီ language preparation ပဲ okay အဲ့တော့ကိုခုလက်ရှိရောက်ရှိနေတဲ့ level က B2 C1 လည်းဖြစ်မယ် language preparation exam preparation တက်ကိုလေ့ကျင့်ထားပြီးသားသူလည်းဖြစ်ကောင်းလည်းဖြစ်မယ်ဒါဆိုရင်တော့မစိုးကိုတော်တော်လေးခီးပေါက်နေပြီเนาะအခုမှစလုံးမဲ့သူဆိုလို့ရှိရင်တော့အချိန်ကမီတော့မီသေးတယ်ဒါပေမဲ့အခုတွေကနေစတင်ဖို့လိုတယ် okay ပြီးပြီဆိုလို့ရှိရင်နောက်နှစ်3လပိုင်း4လပိုင်းလောက်မှာစာမွေးဖြေဖို့လိုတယ်အဲ့တော့နောက်နှစ်3လပိုင်း4လပိုင်းလောက်မှာစာမွေးဖြေဖို့အာ ready ဖြစ်ဖို့အတွက်ကိုကဘယ်ချိန်လောက်ထဲကနေစပြင်ထားရမလဲဆိုတာကိုစဉ်းစားကြည့်ရမယ်တွက်ကြည့်ရမယ်เนาะအခုဆိုရင် August ကုန်သွားပြီလို့ပဲသဘောထားလိုက်တော့ September October November December เนาะ4လပဲကျန်တော့တယ်ဟုတ်လား August September October November December เนาะ4လပဲကျန်တော့တယ်ဟိုဘက်မှာ3လ4လလောက်အခုမှ9လ8လလောက်တော့အချိန်ရတယ်เนาะတကယ်လို့ prepare လုပ်နေဆိုလို့ရှိရင်အဲ့ဒါဒီလုံလောက်တဲ့ preparation time လို့တော့ပြောလို့ရတယ်เนาะအဲ့ထက်နောက်ကျသွားရင်တော့လေကိုယ့်အတွက်နည်းနည်းလေး rush ဖြစ်လည်းဖြစ်မှာပေါ့เนาะဒီလား okay အဲ့တော့3လပိုင်း4လပိုင်းလောက်မှာဆောင်းဝဲဖြည့်5လပိုင်းလောက်မှာကျောင်းလျှောက်ရမယ်ကျောင်းလျှောက်ပြီးလို့ကျောင်းရသွားတယ်ဆိုလို့ရှိရင်6လပိုင်း9လပိုင်း10လပိုင်းကြာလို့ရှိရင်scholarship စရှောက်အောင်မှာဖြစ်တယ်အဲ့တော့ဒါကိုဒီကဘာလို့အရင်ပြောတာလဲဆိုတော့ဒီ budget preparation အပိုင်းမှာscholarship ဒီ August လကုန်ကြာတော့မှ deadline ပြီးတာဖြစ်တယ် okay ဒါပေမဲ့ကျောင်းတွေက September ထဲမှာဖွင့်ပြီအဲ့တော့ကိုကဗီဇာတွေလျှောက်ရမယ်ကျောင်းလာဖို့လုပ်ရတော့မယ်ဆိုတဲ့အခါမှာ September October ထဲမှာလာရမှာဒါပေမဲ့အဲ့ဒီချိန်မှာ scholarship က announcement အပြည့်မထွက်သေးဘူး okay ပထမဦးဆုံး scholarship announcement ထွက်မဲ့အချိန်က September ထဲမှာဖြစ်တယ် accommodation အတွက် announcement အရင်ဆုံးထွက်မှာဖြစ်တယ်အဲ့တော့ဒါက need based scholarship ကိုပြောရနော် embassy ကနေပေးတဲ့ scholarship အတွက် procedure ကတစ်မျိုးဖြစ်လိမ့်မယ်အဲ့ဒါကတော့တစ်ချက်အသေးစိတ်ဒီထဲမှာမပြောတော့ဘူးတစ်ချက်အသေးစိတ်တည်တဲ့အပိုင်းလည်းမဟုတ်တာလည်းပါတယ်ပေါ့နော် okay အဲ့တော့ဒီneed based အနေနဲ့ဆိုလို့ရှိရင် September ထဲမှာပထမဦးဆုံး accommodation ရတယ်မရဘူးဆိုတာအရင်ဆုံးသိရမယ်ဒါပေမဲ့full scholarship တွေ assign လုပ်မှာက November December လောက်မှစမှာအဲ့ခါကျတော့ကိုကအောက်တိုဘာနိုဝင်ဘာ2လစာစက်တင်ဘာကနေစတယ်ပဲထားပေါ့နော်ကျောင်းနေစပွင့်မယ်စက်တင်ဘာအောက်တိုဘာနိုဝင်ဘာ3လစာလောက်
ကိုဒီယိုလာမဲ့စရိတ်တွေဒီမှာနေမဲ့ကုန်ကြစရိတ်တွေကကိုယ့်အနေကို prepare လုပ်ရမှာဖြစ်တယ်အဲ့ဒီအတွက်ကိုကတော့တို့ဒီကိုလာမဲ့ period မှာရှိတဲ့ငွေပေါက်ဈေးအရာပေါ့နော်300 200 300လောက်လည်းပြင်ဆင်ထားကောင်းပြင်ဆင်ရမယ်โอเคဒါကကနဦးကုန်ကြမဲ့ budget အနေနဲ့ကိုကထည့်စဉ်းစားဖို့ဖြစ်တယ်အာတို့တချို့ page တွေမှာရေးနေသလိုမြန်မာငွေဘယ်နှသိန်းလောက်ပဲကုန်မယ်အီတလီမှာကျောင်းလာတက်ရမယ်လုံးဝတပြားမှမပေးရမယ်ကျောင်းလာတက်ရမယ်ဆိုတာတွေက scholarship ရသွားရင်တော့ဟုတ်တယ်ဒါပေမဲ့နောက်ဆက်တွဲ living cost တွေရှိတယ်နောက်scholarship မရသေးခင်စက်ကြားမှာကုန်ကြမဲ့စရိတ်တွေရှိနေတယ်ဆိုတော့အဲ့ဒါတွေက300ဝန်းကျင်300လောက်လည်းဖြစ်ကောင်းလည်းဖြစ်မယ်လေလက်မှတ်ကိုတွေပါထည့်တွက်လိုက်လို့ရှိရင်တော့300ကြားလောက်လည်း200နဲ့300ကြားလောက်လည်းဖြစ်ကောင်းလည်းဖြစ်မယ်နော်ဆိုတော့ဒါလေးတွေကကိုကလုံးဝမကုန်တော့ဘူးလို့ထင်နေမှာဆိုလို့เนาะတကယ်ကတော့ဘယ်နိုင်ငံပဲတော့မြန်မာပြည်ကနေပြီးတော့ခြေတချောင်းထွက်လိုက်ပြီဆိုတော့အနေနဲ့များတော့ကျွန်တော်တို့ကုန်ကြစည်ကတော့ရှိလာမှာပဲပေါ့เนาะဆိုတော့တခုရှိတာတော့ကျန်တဲ့နိုင်ငံတွေရွေးချယ်တာထက်စားလို့ရှိရင်เนาะအများကြီးကျန်တဲ့နိုင်ငံဆိုတာကတို့ဒီ Europe နဲ့ Western Education ဘက်မှာတော့အီတလီကကျွန်တော်တို့အခွင့်အရေးအဖြစ်တော်၎င်းအခွင့်လန်းအဖြစ်တော်၎င်းပေါ့နော်ပြီးရင် budget usage အဖြစ်တော်၎င်းပေါ့နော်ကျောင်းစည်းအတွက်အများကြီးတက်တာဖြစ်တဲ့အတွက်ကျောင်းသားတွေရောမိဘတွေရောကဒီဘိုင်းမှာနည်းနည်းလေးပေါ့နော်အဆင်ပြေရလို့ပြောလို့ရမယ်ပေါ့နော်UK ဆိုလို့ရှိရင်ကျတို့ကနဦးပြင်ဆင်ငွေရ3,500လောက်မှ3,500မဟုတ်တော့မှ sorry 1000ဝန်းကျင်လောက်ကတော့စဉ်းစားထားရမယ်မိဘတွေအနေနဲ့เนาะဆိုတော့ဒီ budget ပမာဏသည်ကိုက UK dream ရှိတယ်ပဲထားပါအောင်เนาะဒီ budget ပမာဏသည်ကိုယ့်ရဲ့အိမ်ကလိုက်ပေးနိုင်မှာလားဒါကိုကိုကမညာတန်းစဉ်းစားဖို့လိုတယ်အဲ့လောက်မသုံးနိုင်ဘူးအဲ့လောက်အဆင်မပြေဘူးဒါမှမဟုတ်လို့ရှိရင်လည်းအဲ့လိုမျိုးလုပ်ဖို့တော့ကမလွယ်ဘူးလို့ထင်နေဆိုလို့ရှိရင်လည်းပဲကိုကအခြား option တွေကိုစဉ်းစားမယ့်အခါမှာ EU ထဲမှာဆိုရင် Germany, Italy စသဖြင့်စဉ်းစားလို့ရတယ်ဂျာမနီနဲ့ပတ်သက်ပြီးတော့အသေးစိတ်မသိရတဲ့အတွက်ကြောင့်မလို့အများကြီးတော့ပြလို့မရဘူးပေါ့နော်ဒါပေမဲ့သိကြတာကတော့internationalization approach ရဲ့အတွက်ကြောင့်မို့လို့ကျောင်းသားတွေကျောင်းစိတ်ပိုင်းမှာတော့အများကြီး save လုပ်လို့ရမယ်scholarship opportunities တွေရှိတာလေဟုတ်တယ်เนาะဒါပေမဲ့သိစေချင်တာက primary budget ရှိထားရမယ်ဒါမှဒီ procedure တွေလုပ်တဲ့အခါမှာ smooth ဖြစ်မယ်ပေါ့เนาะလုံးဝကြီးမကုန်ဘူးဆိုတာတော့မဟုတ်ဘူးနည်းနည်းများတော့သုံးရမယ် okay ဟုတ်ပြီအဲ့တော့ scholarship ကတော့ခုနပြောတဲ့အထက်မှာလည်းနည်းနည်းများပါသွားပြီပေါ့เนาะအဲ့တော့scholarship လို့ပြောတဲ့အခါမှာအီတလီဒီ scholarship အများကြီးပေးချင်တယ်ဥပမာဒီချက်ဆိုလို့ရှိရင်ဒီနှစ်ဆိုလို့ရှိရင်ဒီချက်ရှေ့ရက်ဒီမှာscholarship ဒီနှစ်အတွက်ကိုပေါ့နော် apply ပြန်မလုပ်ရသေးတဲ့အတွက်ကျတို့ကိုဒီ apply လုပ်ဖို့နောက်မကြဘူး deadline တွေမကျော်ဘူးပေါ့နော်သူတို့တောက်လျှောက်မေးတွေပို့တယ် remind လုပ်ပေးတယ်ပေါ့နော်ဆိုတော့ကျောင်းသူကျောင်းသားကိုအရန် view site ပါတယ်အမြဲတမ်းလည်းလိုအပ်တဲ့ information တွေကိုလည်းသူတို့ပုံမှန် communicate လုပ်တယ်ပေါ့နော်ဆိုတော့နောက်တော့အဆင့်လဲပြေတယ်လုံလောက်တယ်ပေါ့နော်ကိုအတွက်ဒီမှာသုံးရမယ့်စရိတ်အတွက်ကိုလောင်းငါပါတယ်အများကြီးဖောတည်ပေးတာမျိုးတော့မဟုတ်ပေမဲ့လောင်းငါတယ်လို့တော့ပြောလို့ရတယ်ပေါ့နော် okay အဲ့တော့တခုရှိတာက scholarship ပေးတယ်ဆိုတဲ့အခါမှာ need base ပေါ့နော်ဝင်ငွေရကျောင်းသားတွေကျောင်းတက်ဖို့ခက်ခဲနေလို့ပေးတဲ့ need base ပေးတာဖြစ်တယ်သို့တော်လည်းပဲအဲ့ဒါရဖို့တော့ကရင်းလွယ်ကူတာလားဆိုတော့လေအဲ့လိုတော့လည်းမဟုတ်ဘူးเนาะဝုန်းကနေကိုရှိကိုပတ်စံနေကြလာတော့မဟုတ်ဘူးကိုဘက်ကတေချာလေး deadline ထဲမှာဝင်အောင်ပြင်ဆင်ရမယ်အသေးစိတ် documentation process တွေရှိတယ်အဲ့ဒါတွေကိုကျွန်တော်ကအချိန်မီလုပ်ထားမှာဖြစ်တယ်เนาะ deadline ရန်ပြီးတော့မှ documents တွေလုပ်တာမလွယ်ပါဘူးဘာဖြစ်လို့လဲဆိုတော့အစိုးရရုံးနေနဲ့ဆက်ဆံရမယ့်အပိုင်းတွေရှိတယ်အဲ့ဒါတွေကကို control လုပ်လို့မရတဲ့ procedure တွေဖြစ်တယ် okay ဒီနှစ်မှာဆိုလို့ရှိရင်တော်တော်လေးကိုတိတိတသားခက်ခဲတာကကျောင်းသူကျောင်းသားတွေလိုအပ်တဲ့ MOFA တစ်စိတ်တုံးယူတဲ့ကိစ္စနော်အဲ့တော့ဒါတွေကအစောကြီးကနေကိုစောနိုင်သမျှစောအချိန်ပေးပြီးတော့ပြင်ဆင်ထားဖို့လိုတယ်အနားနီးတော့မှလုပ်တဲ့အခါမှာအရန်ကို risk များပါတယ်ဒီချိန်အနားနီးပြီဆိုတာဘယ်လောက်ကိုပြောတာလဲ August လတစ်လလုံးကိုပြောတာဖြစ်ပါတယ် August လဒီဒီ scholarship deadline ဒုတိယလဖြစ်တယ်သူက July ကနေစဖွင့်ပြီးရယ် August လကုန်မှာပိတ်တယ်ပေါ့နော်အဲ့တော့August လတစ်လလုံးကဒီချက်အချိန်ကြီးအများကြီးမရနိုင်ဘူးလားဆိုရတယ်ဒါပေမဲ့လို့embassy affairs တွေကကိုယ်နှစ်ပတ်ချင်းသုံးပတ်ချင်းနေလည်းဖြစ်နိုင်တယ် maybe တချို့နေထားတွေမှာချက်ချင်းထုတ်ပေးရလည်းဖြစ်နိုင်ပေမဲ့ဒါကန်နဲ့စိုက်နေပေါ့နော်
နောက်တစ်ခုကကြတော့ MOFA เนาะ MOFA ကလည်းချက်ချင်းရမှာလားပြီးရင်တခြားသောကိုယ့်ရဲ့ဒီ documents တွေကရောဟိုရင်းမော့ကိုယ့်လက်ထဲမှာဟို ready ရှိနေရဲ့လားပေါ့เนาะကဲဥပမာကိုက master ရှောက်မယ်เนาะ master ရှောက်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ဘွဲလက်မှတ်တွေနောက်တစ်နှစ်ချင်းစီရဲ့အမှတ်စည်းရင်းနေเนาะအဲ့ဒါတွေကကိုကအရင်တော့မထုတ်ထားဘူးဆိုလို့ရှိရင်အဲ့ဒါတွေထုတ်ထားရမယ်အဲ့ဒါတွေကချက်ချင်းရနိုင်တဲ့အနေအထားမှာရှိလားတစ်ပတ်တန်ဒီနှစ်ပတ်တန်ဒီစောင့်ရမလားเนาะဆိုအဲ့ဒါတွေပေါ့ okay ဆိုပါစို့ transcript တွေကလည်းတစ်ပတ်နှစ်ပတ်စောင့်နေရတယ် transcript တွေရလာပြန်တော့လေ notary ပြန်တာနဲ့ embassy မှာတစိမ့်တုံးထူတာတွေနဲ့ဗာနဲ့တစ်ပတ်နှစ်ပတ်ထပ်စောင့်ရပြန်အောင်ဆိုရင်ဒါအကုန်လုံးပေါင်းလိုက်ရင်တစ်လနီးပါကြာသွားမှာ okay ဒါဆိုရင်အဲ့ဒီဟာတွေအားလုံးပြီးရဲ့အချိန်မှာကိုကဒီscholarship ရှောက်မဲ့ deadline ကိုမိပါမလားဆိုတဲ့ဥစ္စာရှိတယ်တကယ်လို့မမီရင်တော့အဲ့ဒီတစ်နှစ်အတွက်ကတော့တက်တာပြရမှာပေါ့နော်အဲ့တော့စောနိုင်တဲ့လောက်စောပြင်ဆင်ထားပါဒီချက်တော့ဆိုလို့ရှိရင်ဒီချက်ကဟိုးအစောကြီးတွေကuniversity transcript တွေကို ready ပြင်ထားပြီးသားဖြစ်တယ်notary ပြန်တာတို့ဘာတို့ကတော့ဒါဟိုရှောက်ပြီးတဲ့အချိန်မှာတို့ဟိုရင်းပေါ့ entrance university entrance ရောက်ပြီးတော့တဲ့အချိန်မှစလုပ်တာဖြစ်တယ်ပေါ့နော်ဒါပေမဲ့အဲ့ဒီစာရွက်တွေကတစ်ချက်ရှိမှာကိုအရင်က ready ရှိနေပြီးသားဖြစ်တယ်အောင်လက်မှတ်တွေ10တန်းအောင်လက်မှတ်တွေဘွဲလက်မှတ်တွေ transcript တွေအမြဲတမ်းမပြောင်းအောင်ကိုကထိန်းသိမ်းထားရမယ်အဲ့စာနေကကြောက်ရှောက်မယ်ဆိုလို့ရှိရင်ပေါ်တန်တန်နဲ့ထားခြင်းတဲ့နေရာမှာထားလို့မရဘူးပေါ့နော်ဆိုတော့ဒါတွေကအရေးကြီးပါတယ် okay အဲ့တော့ခုနမေးတဲ့ထဲမှာscholar အတွက်တချို့ documents တွေကအဆင်မပြေလို့တဲ့ဆိုတော့အဖေရဘယ်လိုပြန်တင်ရမလဲဆိုတော့လေပထမအောင်ဆုံးတစ်ချက်ကတော့ form တွေ scholarship form တွေအကုန်လုံးဖြည့်ထားရမယ်နော် okay scholarship ကမရတာမျိုးလည်းဖြစ်နိုင်တာပေါ့နော်ဟုတ်ပါတယ်မရတာမျိုးဖြစ်နိုင်တယ်เนาะမရတာမျိုးလည်းဖြစ်နိုင်တယ်မရတာကဘယ်ချိန်မှာဖြစ်နိုင်လဲဆိုရင် documents တွေသူတို့လိုအပ်တဲ့တောင်းတဲ့ documents တွေကိုမပေးနိုင်တဲ့အခါမှာမရတာဖြစ်နိုင်တယ်ပုံမှန် document တွေစုံတယ်ဆိုလို့ရှိရင်တော့မြန်မာပြည်ဒီ third country ဖြစ်နေတာရယ်လောလောဆယ်ပြောမယ်ဆိုရင်တော့ရှင်းရှင်းပြောမယ်ဆိုရင်တော့ fail state ပေါ့နော် fail state ဖြစ်နေတဲ့အတွက်ကြောင့်မို့လို့ scholarship ပေးဖို့အများကြီးထည့်စဉ်းစားပါတယ်အဲ့ဒါလည်းပါတယ်ပေါ့နော်ဆိုတော့ရနိုင်ခြေအခွင့်အလမ်းအများကြီးရှိတယ်သူတို့ကပြောမယ်ဆိုလို့ရှိရင်ပေးတဲ့နိုင်ငံ list ထဲမှာထည့်ထားပေးပြီးသားပြီးရင်နောက်တစ်ခုကတခြားနိုင်ငံတွေနဲ့စလို့ရှိရင်မြန်မာနိုင်ငံအကြောင်းသူအကြောင်းသားလျှောက်တာရာခိုင်နှုန်းကနေုံနေသေးတယ်အဲ့အတွက်ကြောင့်မလို့သူတို့ကဘယ်လိုပြောရမလဲဟိုပေးရမယ့် ratio အရဘယ်လိုပြောမလဲပေးနိုင်တဲ့နေထားမှာရှိနေပြီးသားပေါ့နော်။တချို့နိုင်ငံတွေဆိုလို့ရှိရင်လျှောက်တဲ့သူအများများတဲ့အတွက်ကြောင့်တို့ကပြန်ပြီးတော့ဟို short list အနေနဲ့ပြန်ပြီးစဉ်းစားတာရှိတယ်။ဒါပေမဲ့ရှယ်ရိုနိုင်ငံအတွက်ကိုဒါကတော့လျှောက်လို့ရနိုင်တယ်။ဒါပေမဲ့လည်းပဲဒီနှစ်ထဲမှာလောလောဆယ်ဒီတန်ယုံကအမ်ထုတ်ပေးထားတဲ့ဟိုရင်းပေါ့နော် document ရတော့အယောက်100လောက်ရှောက်မဲ့သူရှိမယ်လို့လည်းချက်ထင်တယ်ပေါ့နော်ဆိုအဲ့တော့အဲ့ဒါလည်းတခုတော့စဉ်းစားမှာပေါ့နော်ဒါပေမဲ့ဒါကရှယ်ရိုမသိနိုင်တဲ့သူတို့ဘက်ကလုပ်ငန်းလုပ်ယူဘယ်လိုပြောရမလဲလုပ်ငန်းဟို processing ပေါ့နော် processing ဖြစ်တဲ့အတွက်ကြောင့်မလို့ share လို့လည်းအတိအကျတော့ပြောလို့မရအောင်ဒါပေမဲ့ဒီနေ့ထဲမှာရှောက်မဲ့သူကအရင်များတယ်အဲ့တော့စဉ်းစားမှာပေါ့နော် okay အဲ့တော့မရတာလည်းဖြစ်နိုင်တယ်တကယ်လို့ကိုကအခု scholarship deadline ထဲမှာ documents တွေကိုမှီအောင်မပေးနိုင်ဘူးဆိုလို့ရှိရင်ပထမဦးဆုံးတစ်ချက် form ကိုတော့အကုန်သေးစိတ်ဖြည့်ထားပါအဲ့တော့ဟို scholarship လျှောက်တဲ့အခါမှာသူကအရင်ဆုံး form ဖြည့်ရတယ်နော်ဟိုကျောင်းကိုသွားပြီးတော့ scholarship လျှောက်ဖို့တင်ရတဲ့မျိုးမဟုတ်ဘူးပေါ့နော်သူရဲ့ဒီ scholarship ပေးတဲ့အဖွဲ့အစည်းတွေရဲ့website ထဲမှာ form တင်ရတာဖြစ်တယ်အဲ့ဒါနဲ့ပတ်သက်ပြီးဒီချက် add ကိုအပိုင်းနှစ်ပိုင်းခွဲပြီးလုပ်ထားပေးရရှိတယ်အဲ့အတွက်ကြောင့်မလို့အဲ့ဗီဒီယိုလေးကိုသွားကြည့်တကယ်လို့မသိသေးဘူးဆိုရင်ဒီမှာတော့တစ်ချက်ရှင်းသွားမှာဆိုလို့မပြောတော့နော်အဲ့တော့ form တွေကိုတော့ဖြည့်ထားပါform ဖြည့်ဖို့ဆိုတာကကိုက entrance ရပြီးသားဖြစ်ဖို့လိုတယ်နော် entrance ရပြီးသားဖြစ်ဖို့လိုတယ် entrance ရပြီးသွားပြီ form တွေဖြည့်ထားပြီးသွားပြီဆိုရင် announcement ထွက်လာတဲ့အခါမှာ no ဆိုပြီးတော့ပြောပါလိမ့်မယ်ဒါဆိုလို့ရှိရင်ပထမတစ်ဆင့်unqualified ပေါ့နော်ဒါဆိုရင် तू ကဘေးနားလေးမှာမှတ်ချက်လေးနဲ့ဘလို့နေထားဆိုရင်တော့ qualify ဖြစ်နိုင်တယ်ဆိုတာလေးပါတယ် okay အဲ့ဒီမှာတကယ်လို့ तू ကဟိုရင်းပေါ့unqualify ဖြစ်နေလို့ဟို document လိုနေသေးတယ်ဆိုလို့ရှိရင်အဲ့ announcement ထွက်လာပြီးရဲ့အချိန်မှာကိုယ့်ရှီကိုစာပို့လိမ့်မယ်အဲ့ဒီ ADCO ထဲမှာကိုအဲ့ student portal တွေကနေပြီးတော့သူတို့စာလမ်းပို့လိုက်မယ်ဒီ document တွေလိုနေတယ်အဲ့ document တွေကိုဘယ်နေ့အမီတင်ပေးပါဆိုပြီးတော့သူကပြောတယ် okay အဲ့တော့အဲ့ဒီ period ထဲမှာ
တင်ပေးနိုင်တယ်ဆိုလို့ရှိရင်သူတို့ consider လုပ်ပေးပါလိမ့်မယ်ဒါဒီကိုအတွက် second chance ပေးတာဖြစ်တယ်အဲ့ဒါကို appeal လို့ပြောတာဖြစ်တယ်နော်တကယ်လို့အဲ့ဒီသူတို့ပေးထားတဲ့ deadline နောက်ထပ် second deadline မှာမမီဘူးဆိုရင်တော့ဒီနှစ်အတွက်ကကိုကလုံးဝ no ဖြစ်သွားမှာဖြစ်တယ်အဲ့ဒါကိုလည်းသူတို့ပို့မဲ့စာထဲမှာအတိလင်းသေချာရေးထားပေးတယ်တကယ်လို့အဲ့ဒီ deadline ကိုမမီတော့ဘူးဆိုရင်တော့no longer consider ဆိုပြီးတော့သူတို့ထည့်ပြီးတော့ရှင်းရှင်းလင်းလင်းပြောထားတယ်နော်အဲ့ဒီနောက်ပိုင်းမှာတော့ကိုကမပေးနိုင်ဘူးဆိုလို့ရှိရင်ဘယ်လိုပြောရချင်မှလည်းရတော့မှာပေါ့နော်အဲ့တော့ကိုကပထမ deadline ကို documents တွေမိအောင်မတင်နိုင်ရင်ဒုတိယ deadline မှာတော့ documents တွေမိအောင်တင်နိုင်ဖို့လိုအပ်တယ်ဆိုတဲ့အတွက်ကြောင့်မို့လို့အခုဆိုလို့ရှိရင်တို့ဒါ August လရဲ့လလယ်လောက်ထဲရောက်ပြီဖြစ်တဲ့အတွက်နှစ်ပတ်ပဲကျန်တော့တယ်ပေါ့နော်အဲ့တော့အဲ့နှစ်ပတ်အတွင်းမှာကိုက documents တွေကိုအမိတင်နိုင်မလားတကယ်လို့မတင်နိုင်ဘူးဆိုလို့ရှိရင်နောက်အပြည့်ရမယ့် period ကနှစ်ပတ်ထပ်ရှိမယ်အဲ့တော့အဲ့နှစ်ပတ်အတွင်းမှာရနိုင်မှုတော့ကိုကလုံးပန်းရမယ်ပေါ့နော်ဆိုတော့အဲ့ဒါအရေးကြီးတယ် okay နော်အဲ့တော့အသက်ကကြတော့လေတခြားတို့အသက်ကန့်သက်ထားတာမရှိဘူးเนาะဒါပေမဲ့ကျောင်းရဖို့အတွက်ကတော့အသက်ကန့်သက်ထားတာမရှိဘူးသို့တော့အသက်30ကျော်သွားရင်တော့ maybe visa အတွက် consider လုပ်မဲ့အနေအထားမှာအခက်အခဲရှိသွားနိုင်တယ်ဒါကကြတော့အရှိမလျှောက်ခဲ့တဲ့ကျောင်းသားတွေရဲ့ experience တွေအရာလေးပဲဒီချက်တိတိလောက်ပြန်ပြောပြပြီးတာဖြစ်တယ်ဆိုတော့အသက်ကြီးသွားတဲ့အခါကျလို့ရှိရင်တော့တခါလေကြာရင် visa ကနည်းနည်းလေးကြက်သွားတာမျိုးလည်းရှိနိုင်တယ်เนาะဆိုတော့ငယ်တုန်းရှောက်လေပိုကောင်းလေပေါ့เนาะပြောမယ်ဆိုလို့ရှိရင်တော့ okay အဲ့တော့အသက်အရွယ်ကန့်သက်ထားတာတော့မရှိဘူးအသက်ကဘယ်ချိန်မှာပဲကန့်သက်တာလဲဆိုတော့တချို့တော့ကျောင်းနေမှာတချို့တော့ကျောင်းနေမှာတို့foundation level ပေါ့နော် foundation level ကိုအသက်20ရမ်းကျော်သွားရင်25 6လောက်ဆိုလို့ရှိရင်လက်မခံတော့တာရှိတယ်ဥပမာတခြားတို့ကြောင့် University of Perth မှာဆိုလို့ရှိရင်အခုဒီနှစ်ကနေစပြီးတော့ foundation program တက်ကို20 24 5 6တီဆိုရင် foundation program တက်ကိုသူကလက်မခံတော့ဘူးbachelor နေပြီးတော့စလျှောက်ပါညာဆိုပြီးတော့မေးပြန်ပို့တာရှိဘာဖြစ်လို့လဲဆိုတော့ foundation ဆိုတာကပြောမယ်ဆိုရင် high school ပြီးရင်တက်ရတဲ့အရွယ်ဖြစ်တဲ့အခါကျတော့18 18 19ကလေးတွေပေါ့နော်ပြောမယ်ဆိုရင်တော့ဆိုတော့အဲ့ဒီချိန်မှာတက်ရတာဖြစ်တယ်အဲ့တော့သူတို့ကအသက်ကိုကန့်သက်လိုက်တယ်အဲ့ဒါကလွှဲရင် bachelor နဲ့ master ဒီအသက်ကန့်သက်ထားတာမရှိဘူး PhD ကလည်းအသက်ကန့်သက်ထားတာမရှိဘူးเนาะအနည်းဆုံးတော့ကျောင်းဝင်ခွင့်ရလိမ့်မယ်ဒါပေမဲ့ဗီဇာကြလို့ရှိရင်ပေးမပေးဆိုတာကတော့ဒါဗီဇာဘိုင်းဆိုင်ရာတန်ယုံဘိုင်းဆိုင်ရာကိစ္စဖြစ်တဲ့အတွက် MSc ရဆုံးဖြတ်ချက်အတိုင်းပဲဖြစ်မှာပေါ့နော်ဆိုတော့အဲ့ဒါလေးတွေကတော့ထည့်စဉ်းစားစရာပေါ့နော်အဲ့တော့ကျောင်းရပြီးတော့ဗီဇာမရဘူးဆိုလို့ရှိရင်လည်းလာတက်လို့မရဘူးပေါ့နော်အဲ့ဒါလည်းတစ်ခုရှိနော် okay foundation ပြီးလို့ TOLC ဖြည့်ပြီးရင် IV ရဲ့ range လေးပြောပြမယ်နော် IELTS ပြန်လို့လားဆိုတော့လေ okay ကိုက foundation ပြီးသွားပြီIELTS လို့မလို့ကကိုတက်မဲ့ range နဲ့ဆိုင်နေကျောင်းနဲ့ဆိုင်နေကိုရွေးမဲ့ဘာသာရပ်နဲ့ဆိုင်တကယ်လို့ကိုရွေးမဲ့ဘာသာရပ်ကတချို့ subject တွေမှာကဒီ TOLC ပြီးသွားတဲ့အခါကျရင် IELTS မလို့တော့ဘဲနဲ့ရှောက်လို့ရတယ် subject တွေလည်းရှိတယ်လို့ IELTS လိုတဲ့ဘာသာရပ်တွေလည်းရှိတယ်ဒါဆိုရင်တော့ TOLC plus IELTS မှာ entrance ရမယ်နော်အဲ့တော့ကိုဘယ် subject ကိုရှောက်ချင်တာလဲပေါ့နော်အထူးသဖြင့်တော့ English taught တွေကလိုတယ်ဘာဖြစ်လို့လဲဆိုတော့TOLC မှာပါတဲ့ reading comprehension လောက်နဲ့မလုံလောက်လို့ပေါ့နော်အဲ့တော့ English taught အနေနဲ့တက်မှာဆိုရင် IELTS လိုပါတယ်အဲ့တော့အဲ့ကြလို့ရှိရင်ကိုကအီတလီရောက်ပြီးမှပြန်ဖြေမလားပေါ့နော်တကယ်လို့ဒါအချိန်ရမယ်ဆိုလို့ရှိရင်တော့မြန်မာပြည်မှာရှိနေတဲ့ IELTS ကိုလုပ်သွားတာပိုကောင်းတယ်စာကြည့်ရတာလည်းအဆင်ပြေသလိုစာကြည့်ရတော့ဟိုရရင်လည်းအဆင်ပြေမှာပါပဲเนาะဒါပေမဲ့ဆောင်းမွေးတော့ဖြေရမှာကိုနေနေတဲ့မြို့မှာဖြေလို့ရချင်မှရမယ်နောက်တစ်ခုကဆောင်းမွေးကြီးလည်းပို့ပြီးတော့များမယ်โอเคအဲ့မြန်မာပြည်မှာအခုတို့9သိန်း10သိန်းနဲ့ဖြေလို့ရတယ်ဆိုလို့ရှိရင်တို့ဒီမှာဆိုလို့ရှိရင်เนาะအဲ့ရဲ့2ဆလောက်လည်းပေးရင်ပေးရမယ်ပေါ့เนาะပြီးရင်နောက်တစ်ခုကကြတော့ currency အပြောင်းလဲတွေလည်းရှိနိုင်တယ်เนาะပြီးရင်ကိုကစာသေးချာလုပ်ဖြစ်ဖို့လည်းလိုတယ်โอเคမြန်မာပြည်မှာတော့ computer base ကော paper base ကောဖြေလို့ရတယ်ဒီမှာကတော့ paper base paper base computer base ပဲအဓိကဖြေလို့ရမယ်ပေါ့နော်ဆိုတော့ဖြစ်နိုင်ရင်တော့မြန်မာပြည်မှာတည်းကစာလုပ်ပြီးတော့ဖြေလာတာကောင်းတယ်အချိန်မရတော့ဆိုရင်တော့လည်းရွေးချယ်လို့မရတော့ဘူးပေါ့နော်ဒီရောက်တော့မှပဲစာပြန်လုပ်ရမှာပေါ့โอเคအဲ့တော့ကိုရွေးမဲ့ဘာသာရဲ့ university subjects ပေါ်မူတည်ပြီးကျောင်းပေါ်မူတည်ပြီးတော့ကျွန်တော်တို့ IELTS လို့မလို့သူ
ပြန်စဉ်းစားရမှာပေါ့နော်ဘာသာရပ်တိုင်းတော့မလိုတာတွေလည်းရှိတယ်ဒါဆိုရင်တော့ကိုက AC ဖြစ်သွားတာပေါ့နော် IELTS မဖြေရတော့ဘူးဆိုလို့ရှိရင် okay တချို့ဘာသာရပ်တွေကတော့မဖြစ်မနေလိုတယ်ဆိုရင်ဒီရောက်ပြီးတော့မှဆောင်ရွက်ပြန်ဖြေရမှာเนาะဆိုတော့အဲ့ဒါကတော့လိုအပ်တယ်ပေါ့ okay နော် right okay ဟုတ်ပြီအဲ့ဒါကခုနချက်ပြောရှင်တယ် IELTS language preparation လိုအပ်ချက်ပေါ့နော်နောက်တစ်ခုကကြတော့လေတို့Duolingo GPA မကောင်းရင်မရတာမျိုးရှိလာတယ် okay နော်ဟုတ်ပြီအဲ့တော့ Duolingo နဲ့ဒီကြောင်းလျှောက်လို့ရလားလို့မေးကြတယ်နော် probably foundation လောက်တော့အဆင်ပြေနိုင်တယ်တချို့ကြောင်းကလက်ခံနိုင်တယ်ဒါပေမဲ့ဘယ်ကြောင်းလက်ခံလဲဆိုတာတော့တစ်ချက်အတိအကျမသိဘူးအဲ့ဒါတွေကတော့မေးကြည့်မှရမယ်ပေါ့နော်ဒါပေမဲ့ bachelor နဲ့ master ဒီ IELTS ပဲလက်ခံမှာများပါတယ်ဘာဖြစ်လို့လဲဆိုတော့ academic ဖြစ်academic ဖြစ်တဲ့ test ကိုပဲလက်ခံမှုများတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ Duolingo နဲ့စာရင်တော့ IELTS က academic approach ပိုပါတာဘူးเนาะ okay ဆိုတော့အဲ့ဒီလိုမျိုးဒီbachelor နဲ့ master နဲ့ကြတော့စာများပြီလीเนาะအဲ့တော့စာများတယ်ဆိုတဲ့အခါကျတော့ IELTS လိုမျိုး academic test ကိုဖြေလာမှအကြောင်းသူကျောင်းသားကပို့ပြီးတော့ language ပိုင်းဆိုင်ရာ prepare ဖြစ်မယ်လို့ university တွေကသတ်မှတ်တာဖြစ်တဲ့အတွက်ကြောင့်မို့လို့ IELTS ကိုလက်ခံတာများပါတယ်အဲ့တော့ Duolingo ဆိုလို့ရှိရင်တော့ maybe foundation အဖြစ်တော့လက်ခံကောင်းလက်ခံမယ်။ဘာဖြစ်လို့လဲဆိုတော့ bachelor မရောက်သေးဘူးလीเนาะ။ဂျာထဲမှာ language တော့ကို prepare လုပ်ဖို့ချိန်ရတာ။ okay နော်။ဒါပေမဲ့ master နဲ့ bachelor နဲ့မှာတော့ IELTS ကမဖြစ်မနေလိုလာပါလိမ့်မယ်เนาะ။ဆိုတော့အချိန်ရမယ်ဆိုလို့ရှိရင်အခုတည်းကstep by step language preparation လုပ်ထားပါ language preparation ဆိုတာက exam အတွက်ကိုချက်ချင်းကင်တာကိုပြောတာမဟုတ်ဘူးကိုက language level အစောပိုင်းမှာပဲရှိနေသေးရသူဆိုရင်တဆင့်ချင်းစီတေချာလေ့လာပြီးတော့နောက်ပိုင်းမှာ academic English ဘက်ကိုရအောင်တိုးပြီးတော့လေ့လာပါဖြည်းဖြည်းချင်းစီနဲ့ဟိုရင်းပေါ့ဒီလို language exam တွေဖြေနိုင်တဲ့နေထားထိရအောင်တိုးပြီးတော့လေ့လာသွားပါဒါဒီအချိန်ကြာနိုင်တယ်နော်ဒါပေမဲ့လို့ကိုကတနေ့မှာဒီလိုအကြောင်းတက်ဖို့ရည်ရွယ်ထားတဲ့ဒီအိမ်မက်ကိုအကောင့်ထဲပေါ်ခြင်းနေဆိုရင်တော့ဒါမဖြစ်မနေရှောက်လန်းမယ်လမ်းကြောင်းပဲဖြစ်တယ်ပေါ့နော်ဆိုတော့အဲ့အတွက်ကိုလုပ်ရမှာဖြစ်တယ်အဲ့တော့ maybe ခုလောလောဆယ် IELTS ကကိုယ့်အတွက်ခက်နေသေးရဆိုရင်လေ General English ကနေဖြည်းဖြည်းချင်းစီစာလုပ်ပြီးလို့ရှိရင်ဟိုရင်းပေါ့နော် exam ပိုင်းမှာမေးတဲ့ဟာတွေကိုလွယ်ကူတဲ့အကြောင်းအရာလေးတွေကနေစပြီးတော့ဖြည်းဖြည်းချင်းစီလေ့ကျင့်ပေါ့နော် okay ဒါဆိုလို့ရှိရင်တော့တစ်ချိန်ရောက်လို့ရှိရင်လုံရင်းနေတော့ ready ဖြစ်လာမှာပဲเนาะဒါဒီ9လလည်းကြာနိုင်တယ်တစ်နှစ်လည်းကြာနိုင်တယ်ဒါပေမဲ့အခုချိန်တွေကနေစမယ်ဆိုလို့ရှိရင်เนาะနောက်နှစ်ကြောင်းလျှောက်တဲ့ချိန်ကြရင်လေကိုပုံမှန်လုပ်သွားရင် ready ဖြစ်သွားကောင်းလည်းဖြစ်သွားနိုင်တယ်ပေါ့เนาะဆိုတော့ဒါကကိုယ့်ရဲ့ commitment နဲ့အများကြီးဆိုင်ပါတယ်เนาะအချိန်တွေအရင်မဆွဲပါနဲ့တကယ်လို့ကိုကစဉ်းစားထားတဲ့အကောင့်ထဲပေါ်ခြင်းနဲ့ဆန္ဒရှိရဆိုလို့ရှိရင်လတိုင်းကအရေးကြီးတယ်ပတ်တိုင်းကအရေးကြီးเนาะဆိုတော့ကိုဘယ်အနေထားမှာရှိနေလဲဘယ်လောက်ထိသွားရအောင်လဲဆိုတာကိုယ်တိုင်တခြားလေး reflect လုပ်ပြီးတော့စတင်ပြင်ဆင်ပါလို့ share အကြံပေးချင်တယ်ပေါ့เนาะ okay GPA မကောင်းတာမျိုးရလာတဲ့ဆိုတော့အဲ့ဒါက GPA မကောင်းလဲပဲ language results တွေကောင်းပြထားနိုင်ရင်လည်း chance ရှိပါတယ်เนาะဒီချက်လည်းပဲ GPA အကောင်းကြီးမဟုတ်ခဲ့ပါဘူးဒါပေမဲ့တချို့သောဘာသာရပ်တွေမှာတော့ GPA ဟိုရင်းပေါ့ကောင်းတဲ့ဘာသာရပ်တွေလည်းရှိသလို average ပဲရတဲ့ဘာသာရပ်တွေလည်းရှိတယ်အဲ့တော့ GPA နဲ့လည်းအရင်တော့မဆိုင်ဘူးဒါပေမဲ့ကျောင်းဝင်ရဖို့ကပထမအဆင့်ဖြစ်တဲ့အတွက်ကြောင့်မို့လို့ဒါကလည်းပဲဟိုထည့်စဉ်းစားမှာပဲလीเนาะ professor တွေကဒီenrollment လုပ်တဲ့အခါမှာconsidering factor တစ်ခုအနေနဲ့ပါမှာပဲ okay အဲ့တော့တကယ်လို့ကိုက GPA သိပ်မကောင်းတဲ့သူဆိုရင်အခြားသော contribution တွေကိုပြနိုင်တယ်language exam results တွေကောင်းတယ်ဆိုလို့ရှိရင်เนาะအဲ့ဒါတွေကကိုထည့်ပြီးစဉ်းစားပေးစရာအချက်တွေဖြစ်လာနိုင်တယ်အခြား contributing factor ဆိုတာကဥပမာကိုက volunteering တွေလုပ်ထားတာကိုရှောက်မဲ့ဘာသာရပ်နဲ့ပတ်သက်ပြီးတော့အဲ့လိုမျိုးအခြားသောcontest တွေမှာလိုက်ပါဝင်ထားတာမျိုးเนาะactivities တွေလုပ်ထားဘူးတာမျိုးပြိုင်ပွဲတွေဝင်ထားဘူးတာမျိုးဒါမျိုးတွေပြနိုင်နေဆိုရင်လည်းအများကြီးအလားအလာရှိပါတယ်ပြီးရင် language exam results ကိုလည်းကောင်းပြနိုင်တယ်ဥပမာကိုယ့်ရဲ့ IELTS band က7 8တွေဖြစ်နေရဲဆိုလို့ရှိရင်ဒါကိုထည့်ပြီးစဉ်းစားပေးမှာအသေးချာပဲပေါ့เนาะ okay GPA မကောင်းခဲ့ဘူးဆိုရင်လည်းအခြားသောနည်းလမ်းအနေနဲ့ချက်တော့ကိုယ့်ရဲ့ဒီ admission အတွက် impression ကောင်းအောင်လို့
ဆွဲခေါ်လို့ရနိုင်တဲ့နီးလန်းတွေရှိသေးတာပေါ့နော်ပြီးရင် personal statement ကိုလည်းတေချာတိတိကျကျနဲ့တကယ်ဟိုရင်းမော့ impressive ဖြစ်တဲ့ပုံစံမျိုးရအောင်ရေးပေါ့နော်ဒီလားဆိုတော့ဒါတွေကအများကြီးစကားပြောတယ်ဒီ admission procedure ကြီးတစ်ခုလုံးကတော့ GPA only နဲ့ပဲစဉ်းစားတာမျိုးမဟုတ်ဘူးပေါ့နော်ကိုယ့်ရဲ့ language exam result other contributing factors and also personal statement เนาะပြီးရင် recommendation ပေါ့เนาะဒါတွေကလည်းအရေးကြီးတယ်ဒါတွေအကုန်လုံးစုံသွားတဲ့အခါကြလို့ရှိရင်เนาะ GPA နည်းနေလဲပဲဝင်ခွင့်ရကောင်းလဲရသွားနိုင်တယ်เนาะ okay so document preparation เนาะဒါကတော့တစ်ချက်ခုနလည်းဟိုတောက်ချပြောနေတဲ့အထဲမှာတော့ပါတယ်ပေါ့เนาะဆိုတော့အချိန်ကြာဆုံးလို့မှာတော့ language exam ဖြေဖို့ပြင်ဆင်တာပဲဖြစ်တယ်เนาะအဲ့ဒါဒီ one of the major requirement ပဲပေါ့เนาะ okay နောက်တစ်ခုကကြတော့ကိုက bachelor ရှောက်မယ်ဆိုလို့ရှိရင်10တန်းအောင်လက်မှတ်เนาะfoundation ရှောက်မယ်ဆိုလဲ10တန်းအောင်လက်မှတ်သို့မဟုတ်ကိုယ့်ရဲ့အခြားသော high school equivalent certificates တွေလို့မယ်เนาะပြီးရင်ကိုယ့်ရဲ့အိမ်ရဲ့သန်းခေါင်စာရင်းเนาะသန်းခေါင်စာရင်းပျောက်နေတာတို့သန်းခေါင်စာရင်းထဲမှာကိုမရှိနေတာတို့အဲ့ဒါတွေကိုကိုကတေချာအခုတွေကနေပြီးတော့စာရဲစာတမ်းတွေစုံအောင်ပြင်ထားเนาะဆိုအဲ့ဒါအရေးကြီးရယ်เนาะတန်ယုံကြရင်ဗီဇာရှောက်ရင်လည်းအဲ့ဒါတွေကလိုတယ်โอเคအဲ့တော့ဒီသန်းခေါင်စာရင်းကိစ္စတွေပါလေကိုကတေချာပြင်ထားအခြားသောမှာမှတ်ပုံတင်မရှိရတို့ passport မရသေးရတို့အဲ့ဒါတွေပြင်ထားโอเคအဲ့ဒါကြောင့်မို့လို့နောက်နှစ်ကြောင်းရှောက်ရှင်ဒီနှစ်ထဲကဘာတွေလုပ်ထားရမလဲဆိုတာအခုတည်းကတစ်ချက်ကြိုပြီးတော့ပြောတာဘာလို့လဲဆိုတော့အဲ့ passport လုပ်တာတွေမှတ်ပုံတင်ကိစ္စတွေဘာညာတွေကအချိန်ယူရတယ်เนาะဆိုတော့ကိုအိမ်ကကိုလိုမဖို့တောင်းလို့တောင်းမြင်လို့တောင်းနေရတဲ့တောင်းလို့ရနေတဲ့နေရာမဟုတ်ဘူးလीเนาะအဲ့တော့အစိုးရရုံးလုပ်ငန်းတွေဖြစ်တဲ့အတွက်ကြောင့်မို့လို့ချက်ချင်းရခြင်းမလဲရเนาะအနည်းဆုံး2ပတ်3ပတ်တစ်လအစသဖြင့်လဲစောက်ကောင်းဆောင်ရမယ်โอเคနော်ဆိုတော့အဲ့ဒါတွေကအချိန်ယူရတာဖြစ်တဲ့အတွက်ကြောင့်မို့လို့အခုတွေကနေဖြည်းဖြည်းချင်းစီလိုအပ်တဲ့စာရွက်စာတမ်းလေးတွေစုထားပေါ့เนาะဒီလားโอเคနောက်မွေးစင်းရတော့မလိုဘူးပေါ့နော်ဒီလားတချို့ဆိုမွေးစင်းနေတကောင်စင်းတွေကပျောက်နေတာလीနော်ဆိုတော့မွေးစင်းရတော့မလိုပါဘူးเนาะအဓိကတော့အရေးကြီးတာတကောင်စင်းပေါ့နော်โอเคနောက်တကောင်စင်းလို့ပြောတဲ့အခါမှာလဲ condition တွေကမတူကြဘူးเนาะတကောင်စင်းထဲမှာဟိုမိဘနဲ့အတူမနေနေတာတို့ဘာတို့အဲ့ဒါတွေလည်းရှိသေးတယ်โอเคအဲ့တော့အဓိကအဲ့ဒီကိစ္စတွေကတော့ scholarship ရှောက်တဲ့အခါကြလို့ရှိရင်တော့နည်းနည်းခေါင်းစားစရာတော့ဖြစ်မယ်ပေါ့နော်ဒီလားကိုကတကောင်စင်းကအဖေမေနဲ့အတူတူကနေနေတာဘာမှကိစ္စမရှိဘူးပုံမှန်တကောင်စင်းနေထားတိုင်းပဲဆိုရင်တော့လေဘာမှတော့ပြဿနာမရှိဘူးပေါ့နော်โอเคပြီးရင် master ရှောက်မဲ့သူတွေကတက္ကသိုလ်၄နှစ်စာလုံးရဲ့ transcript တွေလိုတယ်နှစ်တိုင်းရဲ့ transcript တွေလိုတယ်GPA ပေါ့နော် GPA လိုတယ်ပြီးလို့ရှိရင်အောင်လက်မှတ်တက္ကသိုလ်အောင်လက်မှတ်လိုတယ်နော်ပြီးရင်10တန်းအောင်လက်မှတ်လည်းလိုတယ်เนาะဒါတွေအကုန်လုံးလိုအပ်ပါတယ်ပြီးရင်အဲ့ဒါတွေကအစိုးရစာရွက်စာတမ်းတွေဖြစ်တဲ့အတွက်မိုဖာတစ်စိတ်တုံးယူထားဖို့လိုပါတယ်เนาะဆိုအဲ့ဒါတွေအရေးကြီးတယ်တကောင်စင်းအပါဝင်ပေါ့เนาะဆိုအဲ့ဒါတွေမိုဖာတစ်စိတ်တုံးယူထားဖို့လိုတယ်เนาะအထူးသဖြင့် scholarship procedures တွေမှာကအဲ့ဒါတွေကအရေးကြီးတယ်ပေါ့เนาะဆိုတော့ document ပိုင်းတော့နည်းနည်းတော့ပြင်ဆင်ရတာတော်တော်လေးများတယ်အဲ့အတွက်ကြောင့်မို့လို့လေကိုကလိုအပ်တဲ့ဟာတွေအကုန်လုံးခြာရေးပြီးလို့ရှိရင်ဘယ်ဥစ္စာကိုစုံပြီလဲဘယ်ဥစ္စာတွေရောလိုသေးလဲပေါ့နော်ဒါတွေကိုတဆင့်ချင်းစီလိုအပ်လို့လိုက်ပြီးတော့လုပ်ရမယ်ပေါ့နော်ဒီလားโอเคဒါပေမဲ့လည်း documents တွေပြင်ရတာနဲ့စက်နေအများကြီးကုန်ပြီးတော့မှကြောင်းတက်ရတာနဲ့စာလို့ရှိရင်တော့ documents တွေအများကြီးပြင်ရတာအများကြီးပို့ပြီးတော့တက်တာတယ်လीเนาะဆိုတော့အဲ့အတွက်ကြောင့်မို့လို့လေတခုတော့ပြင်ပန်းခံရမှာပေါ့နော်โอเค all right နောက်တစ်ခုကတော့ Italian language ပေါ့နော်ဒါကတော့ဖြည်းဖြည်းချင်းစီလေ့လာဖို့လိုတယ်မဖြစ်မနေလဲလိုတယ်အထူးသဖြင့်ကိုကအလုပ်တွေပါလေရေရှည်ဒီမှာလုပ်ချင်တယ်ဆိုရင်လိုတယ်အခုတခြားလို့ဆိုလို့ရှိရင်လည်းလေ့လာနေရစေပဲပေါ့နော်အဲ့တော့မြန်မာမှာရှိတဲ့တခါတည်းအခြေခံလောက်ကိုတက်လာခဲ့ရင်တော့ကောင်းတယ်maybe A2 သို့မဟုတ် B1 level intermediate level လောက်ရောက်လာတယ်ဆိုလို့ရှိရင်တော့အလုပ်တွေဘာတွေရှာရတာလဲပိုလဲလွယ်တယ်လို့ဒီမှာလဲ communication တော့ကိုအများကြီးထောက်ကူဖြစ် Italian နေရာသူတို့ language ကိုမှန်မှန်ပေါ့နော်ဟိုစူးစမ်းပြီးတော့ပြောပြီး communicate လုပ်တာလေးဆိုရှင်တော်တော်လေးကိုသူတို့က appreciate လုပ်တယ်လူတွေကလည်းနှွေးထွေးကြပါတယ်နေရာတကာမှာလीเนาะအင်္ဂလိပ်လိုပြောရဲဆိုရင်တော့တချို့ကနည်းနည်းလေးဘယ်လိုပြောအောင်လဲ annoyed ဖြစ်တတ်တယ်ပေါ့နော်သူတို့မရနေတဲ့အခါကျတော့နည်းနည်းတော့ဟိုဘယ်လိုပြောအောင်လဲ communication flow ကအောက်သွားတာပေါ့နော်အဲ့တော့ Italian လိုပြောလို့မှားနေလဲပဲကိုကစူးစမ်းပြီးသူတို့ကို
communicate လုပ်တယ်သူတို့ language ကိုစူးစမ်းသင်ယူနေရဲဆိုတာပုံစံမျိုးဆိုတော့သူတို့ကနည်းနည်းလေးပို့ပြီးတော့ welcome ဖြစ်တယ်ပေါ့နော်ဒါပေမဲ့တချို့နေရာတွေမှာလည်းပဲ English လိုစူးစမ်းပြီးပြောပေးကြတဲ့သူတွေလည်းရှိတယ်နော်အရင် offensive ဖြစ်တာမျိုးတော့မဟုတ်ပါအဲ့တော့ရထားရင်တော့အကောင်းဆုံးပေါ့နော်နောက်အဲ့ဒီနီးနဲ့ဟိုရင်းမော့အဲ့ဒီတိုင်းပဲ German လည်းတူပါပဲเนาะဆို Germany ဆိုလို့ရှိရင်လည်း German language သင်ထားရမယ်ပေါ့เนาะနောက်တစ်ခုရှိတာကအီတလီမှာကျောင်းတက်ပြီးတော့အီတလီမှာပဲအလုပ်လုပ်ဆရာတော့လည်းမလိုဘူးပေါ့เนาะ maybe ရေရှည်မှာဆိုလို့ရှိရင်တော့အီတလီမှာအီတလီမှာအလုပ်မလုပ်ချင်ဘူးဆိုလို့ရှိရင်လည်း Germany ဘက်ကိုကူးပြီးတော့အဲ့ဒီဘက်မှာဆက်ပြီးတော့ကိုကကျောင်းဆက်တက်လှုပ်ဆက်လို့အဲ့လိုလည်းလှုပ်ချင်လည်းရတယ်ဘာလို့လဲဆိုတော့ဒီရောက်ပြီးသားကျောင်းသူကျောင်းသားတွေမှာလည်းပဲအီတလီကနေဂျာမနီဘက်ကိုပြောင်းသွားကြတာမျိုးတွေเนาะအဲ့လိုမျိုးပေါ့further education အနေနဲ့ဂျာမနီမှာကျောင်းဆက်တက်ကြတာမျိုးတွေလည်းတွေ့ရတယ်ပေါ့เนาะဒါမှမဟုတ်ကိုကဒီနိုင်ငံလေးကိုသဘောကျလို့ဒီနိုင်ငံမှာပဲရေရှည်နေချင်တယ်လှုပ်ချင်တယ်ဆိုရင်လည်းပဲကျောင်းပြီးတဲ့အခါမှာအလုပ်ရအောင်ရှာပေါ့เนาะဟေးဆိုတော့အဲ့ဒါနဲ့တစ်ဆက်တည်းပြောမယ်ဆိုရင်တော့job potentials ပေါ့เนาะ okay အဲ့တော့တချို့ကမေးတယ်ဒီချက်အခုကျောင်းပြီးသွားရင်ဘာလုပ်မလဲပေါ့နော်ဆိုတော့ဒီချက်ကတော့ဒီမှာပဲလောလောဆယ်မှာတော့ဆက်နေပြဖို့များတယ်အနည်းဆုံးတော့3နှစ်လောက်ကတော့ဒီမှာပဲရှိနေအောင်မှာပေါ့နော်ဘာလို့လဲဆိုတော့master ဆိုတာကလည်း minimum တော့2နှစ်ပဲဆိုပေမဲ့ thesis လုပ်တာနဲ့ဘာနဲ့ဆိုရင်တကယ်တမ်းတော့3နှစ်ထဲလောက်ဝင်သွားမှာပေါ့နော်ပြီးတော့အလုပ်အကင်နဲ့ပတ်သက်ပြီးတော့တစ်ချက်ဘယ်လိုနေထားရရှိလဲအလုပ်ရှာလို့လွယ်ပါမလားဆိုနိုင်ငံတိုင်းမှာတော့ဟို international students တွေတင်မကဘူး local တွေလည်းပဲအလုပ်ရှာရတာအနည်းနဲ့များခက်တာပဲเนาะအဲ့တော့ကိုယ့်ရဲ့ potential စီကိုအကောင်းဆုံးဖြစ်အောင်ကြိုးစားထားဖို့လိုတယ်တခါလေကြာရင်ဖြစ်တတ်တာကဒီကိုလာပြီးတော့ဒီမှာပေါ့တန်တန်နေတတ်တာမျိုးတွေရှိတယ်အဲ့တော့ကိုယ့်ရဲ့အဓိကရွေးချက်ကိုမေ့လို့မရဘူးပေါ့เนาะအဲ့တော့ဒီမှာရောက်နေရဲဆိုတဲ့သဘောကကိုယ့်ရဲ့နာဂတ်ကိုအကောင်းမွန်ဆုံးပြင်ဆင်နေထိုင်ခြင်းလို့ဟုတ်တယ်ဟောပြီးရင်ကိုယ်နိုင်ငံရဲ့အနေအထားအရခွင့်လန်းတွေကblock ဖြစ်နေတာဖြစ်တဲ့အတွက်ကြောင့်မို့လို့အခွင့်အလန်းတွေရှိတဲ့နေရာမှာရောက်လာပြီးတော့ဒီခွင့်လန်းတွေကိုရှာဖွေအသုံးချချင်တာလေเนาะဆိုတော့ဒါတွေကိုအပိုင်နိုင်ဆုံးရယူဖို့လိုတယ်အဲ့တော့ job potentials တွေကတော့အများကြီးရှိတယ်အဲ့တော့အဲ့ဒီ job potentials တွေရအောင်လည်းပဲကိုကစူးစမ်းနေဖို့လိုတယ်ဒီရောက်ပြီးတော့မှဆောင်မွေးတွေကြာသွားတာတို့ဘာတို့ဒါတွေကကိုပြန်ပြီး reflect လုပ်ရမှာပေါ့เนาะအဲ့လိုမျိုးပဲအမြဲတမ်းကိုကနေသွားမှာလားဆောင်းမွေးတွေအောင်ဖြေပြီးတော့ခွင့်ရေးတွေရရင်ရသလောက်တုံးချနိုင်အောင်လုပ်မလားပေါ့နော်ဆိုတော့ဒါတွေကကိုယ့်ပေါ်မှာပဲမူတည်တယ်ဒီကိုရောက်လာတဲ့အခါမှာဘယ်သူမှတော့ဘာလုပ်ဆိုပြီးတော့ပြောမနေတော့ဘူးလीနော်အကုန်လုံးကတော့ကိုယ့်ရဲ့ management ပေါ်မှာပဲမူတည်သွားပြီနောက်တစ်ခုရှိတာအီတလီဒီဆောင်းမွေးဖြေရတာအရန်ကိုမှ flexible ဖြစ်တယ်ဒီတစ်ခါ ready မဖြစ်သေးရင်နောက်တစ်ခါပြန်ဖြေလို့ရတယ်တစ်နှစ်ကို8ချိန်လောက်ဆောင်းမွေးဖြေဖို့ကိုခွင့်ရေးပေးထားတယ်ဒါပေမဲ့တစ်လက်စာထဲမှာလည်းပဲရတယ်နောက်တစ်ခါမှဖြေမယ်ဆိုပြီးတော့ကိုအဲ့လိုမျိုးပေါ့တန်တန်နဲ့အစာမလုပ်ဖဲအချိန်ကြီးဆွဲနေတာမျိုးလည်းမဖြစ်ဖို့လည်းလိုတယ်ပေါ့နော်ဒါတွေအကုန်လုံးကကိုယ့်ရဲ့ self control ဖြစ်သွားပြီအဲ့တော့အရန်ကို flexible ဖြစ်ပြီးတော့ဟိုလုပ်ချင်တဲ့ပုံစံတိုင်းကိုယ့်ရဲ့ဒီ management flow တိုင်းလုပ်လို့ရအောင်ခွင့်ပြုထားရဲဆိုပေမဲ့လည်းလွတ်ထွက်မသွားဖို့တော့လိုတယ်ကိုယ်လေးနဲ့ကိုယ်ထိန်းလေးနဲ့ရှိပြီးတော့ခွင့်ရေးတွေကိုသူရတဲ့အချိန်မှာရအောင်စူးစမ်းဖို့လည်းလိုတယ်ပေါ့နော်ဆိုတော့လုံကင်ခွင့်လန်းနေရတော့ရှိတယ်အထူးသဖြင့်တော့ English plus Italian ရထားတယ်ဆိုလို့ရှိရင်ပိုကောင်းတယ် German လိုပါရထားရဲဆိုရင်ကိုက Europe ထဲမှာနိုင်ငံတော်တော်များများကိုပြောင်းရွှေ့ပြီးတော့အလုပ်လုပ်ထိုးတော့မှအများကြီးခွင့်လန်းရှိတယ်ပေါ့နော်ဆိုတော့ဒါတွေကဖြည်းဖြည်းချင်းစီဒီရောက်လို့ရှိရင်သိလာပါလိမ့်မယ်ဒီချက်ဆိုရင်လည်းအခုItalian language ကိုဒီချက်ပမိုင်းနိုင်တော့မရသေးဘူးဒါပေမဲ့ Italian ရသွားပြီဆိုရင်ချက် German ဒါလည်းပဲတိုးပြီးတော့လုပ်မယ်လို့လည်းရည်ရွယ်ထားတာမျိုးပေါ့နော်ဆိုတော့ဒါတွေက maybe လောလောဆယ်မှာကိုကဘယ်လိုပြောမလဲဖြစ်နိုင်မှာမလားအလောက်အများကြီးသင်နိုင်မှာမလားလို့လည်းကိုထင်ကောင်းလဲထင်နိုင်မယ်သို့တော့အခွင့်အလမ်းတွေရှိမှန်းသိလာတဲ့ခါကြလို့ရှိရင်ဘယ်အသက်အရွယ်ပဲဖြစ်ဖြစ်စူးစမ်းဖို့အတွက်ကိုယ့်ရဲ့ဟိုရင်းပေါ့နော်ဒီ driven force တစ်ခုအနေနဲ့ဖြစ်လာနိုင်တယ်ပေါ့နော်ဆိုတော့ဖြည်းဖြည်းချင်းစီလမ်းပွင့်လာဖို့ကတော့ကိုကအခုတွေကနေပြီးတော့စပြီးတော့တဆင့်ချင်းစီပြင်ဆင်ဖို့လိုတယ်ပေါ့နော် okay အဲ့တော့ဒီနေ့ပြောချင်တာလေးကတော့အဲ့ဒါပါပဲbudget ပြင်ဆင်ထားဖို့လည်းလိုတယ် documents တွေပြင်ဆင်ထားဖို့လည်းလိုတယ် language ပြင်ဆင်ထားဖို့လည်းလိုပါတယ်ဒါတွေအကုန်လုံးစုံသွားပြီဆိုတဲ့ခါကျရင်2026ကတော့ကိုနှစ်လည်းဖြစ်ကောင်းဖြစ်လာမှာပေါ့နော် so as I mentioned here if you think you can you will okay
ကဲအဲ့တော့ဒီနေ့ကတော့ live လေးနောက်ကျသွားတဲ့အတွက်ကြောင့်မို့လို့စောက်ပေးတဲ့အတွက်ကျေးဇူးအများကြီးတင်တယ်အဲ့တော့နောက်နေ့ကျရင်လည်းတွေ့မယ်နော်ဘိုင်ဘိုင်ပါကဲ